mingla ba mizima radio ga ni ju so ba de mizima radio ha myama pye tu mya atwet thau lwen tin set pe lye shi ba de juma ro ye mizima radio go ni se nya 6 nai kwe ma nya 9 nai kwe thi line to meter 16 meter second tatama khon do mega hertz ga ni bi ro phan yu na sin nai ba bi မင်္ဂလာပါရှင်ဇွန်လ2ရက်နေ့ကျန်တာပရိနေညမြစီမရေဒီယိုရဲ့သတင်းတွေကိုစတင်အသံလွှင့်နေပါပြီမြန်မာနိုင်ငံသူနိုင်ငံသားတွေဘေးကင်းလုံခြုံပြီးစိတ်ချမ်းသာကိုယ်ကျန်းမာစွာဖြတ်သန်းနိုင်ကြပါစေလို့မြစီမရေဒီယိုအဖွဲ့သူအဖွဲ့သားတွေကဆုတောင်းမြတ်တာပို့သလိုက်ရပါတယ်ကျမကမူပါဒီကနေ့ညရဲ့သတင်းတွေထဲမှာတော့တထောင်ခရိုင်မှာမေလတိုက်ပွဲတွေအတွင်းစစ်ကောင်စီနဲ့ BGF တပ်ဖွဲ့ဝင်80ကျော်သေဆုံးကြောင်း KNU ထုတ်ပြန်တဲ့သတင်းစစ်တမ်းစီရှိကြောင်းလက်တွေ့ပြသနိုင်ဟုစစ်ကောင်စီပြန်ကြားရေးပြောနေပြည်တော်မှာစစ်တပ်ပိုင်းစီဆိုင်အပါအဝင်စီဆိုင်အချို့92နဲ့95စစ်တမ်းစီပြက်လက်နေတဲ့ပြည်တွင်းသတင်းလော်ရီကိုတင်ဆက်ပေးဖို့ရှိနေပါတယ်။ဒါအပြင်နိုင်ငံတကာသတင်းတွေစီးပွားရေးသတင်းတွေနဲ့အပတ်စဉ်တင်ဆက်ပေးနေတယ်။ကျမတူတလူမှုဘဝအစီအစဉ်ကိုဆက်လက်နားဆင်ရမှာပါရှင်။ဒီကြမ်းကျမ်းစာရဲ့အစီအစဉ်မှာတော့မြောက်ကျောက်ယောဂာနဲ့ပတ်သက်ပြီးတော့ဆွေးနွေးတင်ဆက်မှုကိုနားဆင်ကြရမှာပါ။အိမ်နောက်မှာတော့တိုင်းရင်းသားတွေရဲ့အတန်ကိုစူးစီးတင်ဆက်ပေးနေတဲ့ BNI Radio အစီအစဉ်ကိုနားဆင်ကြရမှာပါရှင်မင်္ဂလာပါခင်ဗျာထိတ်တန်းရောက်ပြည်တွင်းသတင်းတွေကိုတင်ဆက်ပေးပါမယ်ကျွန်တော်နောင်နောင်ပါကရင်ပြည်နယ်သထုံခရိုင် KNU တမအတိထိန်းချုပ်နေမြေမှာမေလအတွင်းဖြစ်ပွားခဲ့တဲ့တိုက်ပွဲတွေမှာစစ်ကောင်စီတပ်နဲ့မဟာမိတ်ဖြစ်တဲ့ BGF တပ်ဖွဲ့ဝင်82ယောက်သေဆုံးခဲ့တယ်လို့ KNU ဗဟိုကဇွန်လ2ရက်နေ့မှာသတင်းထုတ်ပြန်ပါတယ်။ KNU လက်အောက်ခံတိုက်ခိုက်ရေးတပ်တွေဖြစ်ကြတဲ့ KNLL, KNDO နဲ့အာဏာသိမ်းစစ်ကောင်စီ BGF ပူးပေါင်းတပ်တွေအကြားမေလအတွင်းထိတွေ့တိုက်ပွဲပေါင်း50ကြိမ်ဖြစ်ပွားခဲ့ရမှာစစ်ကောင်စီတပ်ဖွဲ့ဝင်80ကျော်သေဆုံးခဲ့တာဖြစ်ပြီးနောက်ထပ်53ယောက်လောက်ထိခိုက်ဒဏ်ရာတွေရသွားတယ်လို့ KNU ရဲ့ထုတ်ပြန်ချက်မှာဖော်ပြထားပါတယ်။အဲဒီတိုက်ပွဲအတွင်းမှာစစ်ကောင်စီတပ်ဖွဲ့ရဲ့စစ်ကား5စီးကိုဖျက်ဆီးနိုင်ခဲ့တယ်လို့ဆိုပါတယ်။အဲဒီမေလအတွင်းတိုက်ပွဲမှာ KNLL နဲ့ KNDO ပူးပေါင်းဖက်ကတပ်ဖွဲ့ဝင်2ယောက်ကြာဆုံးက17ယောက်လောက်ထိခိုက်ဒဏ်ရာတွေရသွားတယ်လို့ဖော်ပြထားပါတယ်။ကရင်အမျိုးသားအစည်းအရုံး KNU တမဟာတေထိန်းချုပ်နေမြေတထုံခရိုင်ဘီလင်းမြို့နယ်လေးကဲကျေးရွာကိုအာနာသိန်းစကောင်စီတပ်ကမေလ1ရက်နေ့မှာလေရင်နှစ်စီးနဲ့နှစ်ကြိမ်လာရောက်တိုက်ခိုက်ခဲ့ရာမှာလူနေအိမ်3လုံးသီလရှင်ကျောင်းတဆောင်ပျက်စီးသွားတယ်လို့ KNU သတင်းရင်းမြစ်ကမြစီမာကိုပြောပါတယ်။အဲဒီတိုက်ခိုက်မှုမှာနေအိမ်တွေပျက်စီးသွားတဲ့အပြင်စကောင်စီဘက်ကလက်နက်ကြီးတွေနဲ့ပစ်ခတ်မှုတွေကြောင့်အရက်သား2ဦးပါသေဆုံးပြီး3ယောက်လောက်ထိခိုက်ဒဏ်ရာတွေရသွားတယ်လို့ KNU ရဲ့ဇွန်လ2ရက်နေ့ထုတ်ပြန်ချက်မှာဖော်ပြထားပါတယ်။KNU တမအတိနေမြေအတွင်းမှာရှိတဲ့၄ကေနဲ့ဝင်းတာဘန် BGF တပ်စခန်းတစ်ခုကိုဧပြီလ23ရက်နေ့နောက်ဆုံးထားပြီးအမြန်ဆုံးထွက်ခွာဖို့ KNU လက်အောက်ခံတိုက်ခိုက်ရေးတပ်တစ်ခုဖြစ်တဲ့ KNDO ကကြေညာချက်ထုတ်ပြန်လိုက်ပြီးနောက်ပိုင်းအဲ့ဒီဒေသမှာတိုက်ပွဲတွေပြင်းထန်လာခဲ့တာဖြစ်ပါလေခင်ဗျာ။လောင်းလုံးမှာကင်းလှည့်လာတဲ့စစ်ကောင်စီကား၂စီးမိုင်းဆွဲတိုက်ခိုက်ခံခဲ့ရတဲ့တဲ့ရင်ကိုဆက်လက်တင်ဆက်ပေးကြပါမယ်။တနင်္လာရီတိုင်းဒေသကြီးတဝဲခရိုင်လောင်းလုံးမြို့နယ်ရဲစခန်းမှာကင်းလဲထွက်လာတဲ့စစ်ကောင်စီကား၂စီးကိုမိုင်းဆွဲတိုက်ခိုက်ခဲ့ရဆိုပြီးလောင်းလုံး PDF ကဂျုံလာ၂ရက်နေမှာသတင်းထုတ်ပြန်ပါတယ်စစ်ကောင်စီတပ်အင်အား15ယောက်လောက်လိုက်ပါလာတဲ့အဲ့ဒီကား၂စီးကိုဂျုံလာ၁ရက်နေမနက်9နာရီဝန်းကျင်ကလောင်းလုံးမြို့နယ်ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ LRPDF နဲ့တဝဲဒီဖန့်တင် DDD တပ်ခွဲ၃လုံးကနေပူးပေါင်းတိုက်ခိုက်ခဲ့တယ်လို့သိရှိရပါတယ်အဲ့ဒီကင်းလဲကား၂စီးကိုညင်းမော်ရွာကြားပိုးစာပန်းလို့ခေါ်တဲ့နေရာမှာလက်လုံပုံ၄လုံးနဲ့မိုင်းဆွဲတိုက်ခိုက်ခဲ့တာလို့သိရပါဗျ။အဲနောက်ပြန်လည်ပြစ်ခတ်မှုတွေဖြစ်ပြီးလက်နက်ချင်းမမျှတဲ့အတွက်ကြောင့် PDF ပူးပေါင်းတပ်ကနေပြန်လည်ဆုတ်ခွာခဲ့တယ်လို့သိရပြီးမိုင်းဆွဲတိုက်ခိုက်မှုကြောင့်စစ်ကောင်စီဘက်ကထိခိုက်သေဆုံးမှုကိုတော့အတိမပြုနိုင်သေးကြောင်းလောင်းလုံး PDF ကဆိုပါတယ်တိုက်ခိုက်မှုအပြီးညင်မော်ကျေးရွာရဲ့အနောက်ဘက်တောတောင်တွေထဲမှာစစ်ကောင်စီဘက်ကစစ်ကြောင်းထိုးရှာပွေမှုတွေလုပ်ဆောင်နေဆိုပြီးတရင်တွေထွက်ပေါ်ခဲ့ပေမဲ့အဲ့ဒီတရင်ဟာမဟုတ်မှန်ကြောင်းလဲဒေသခံတွေကပြောပါတယ်။အိန္ဒိယနိုင်ငံမီဇိုရန်ပြည်နယ်ဆိုင်ဟာခရိုင်မှာမြန်မာနိုင်ငံသား2ယောက်ကိုတနက်2လက်ကြီးစံတွေနဲ့အတူဖမ်းဆီးရမိခဲ့တယ်လို့မီဇိုရန်နယူးအွန်လိုင်းသတင်းစာမျက်နှာမှာဇွန်လ1ရက်နေ့ကရေးသားခဲ့ပါတယ်။
India, Myanmar, Nisa, Saiha, Kayanga, Jeyo, Dioma, Lathan, Nale, Conase, Mili, Mita, Chisan, Atang, Nasene, Adu, Pine Shin Pite, Myanmar, Nangata, Nayago, Fancy, Yami, Keralu, Sobari, Athen, Rivena, Mizora, Yerega, Fancy, Yami, Kede, Eddie Pisina, Lurego, Diaubre, Lanja, or Dine, A Yeu, Sawyer, Naibo, Tessaya, Jesakango, Lepian, Pere, Kedelo, Popia, Tabari. Mara Lunge Fuene Mara Chanta Fuero Pupan Bido India Myanmar Neza Gate Shoma Melatia Nega Sudden Bido Nase Lena is Sang Cheka. The Yamu in Kompi Zidu Tesanada Shimushigo Sese Nedelo Tiavari. A year Muye Sewarun at the Shat the Yamu in Pisidu Te U Lamudu at Dre Myazwa Simkam Pia Jaune. Tudo Deta at Dre Tikai Mudu Myazwa Chongre Abi Kidure at Dreba Say and Nao Che Pia Lelo Sovari. Adido Lena K. Mijaure Pansi Yashi Muha. သုံးလေးကြိမ်လောက်ရှိပြီးအိန္ဒိယအစိုးရကခွင့်မပြုတဲ့ပစ္စည်းတွေကိုအရက်ဖက်အဖွဲ့အစည်းတွေကလည်းခွင့်ပြုမှာမဟုတ်ကြောင်းဖော်ပြထားပါတယ်။ဒါကြောင့်တရားမဝင်ပစ္စည်းတွေဖမ်းဆီးရမည်ရင်အရက်ဖက်အဖွဲ့အစည်းတွေရဲ့တည်ဆဲဥပဒေအတိုင်းအရေးယူသွားမှာဖြစ်ကြောင်းကြေညာထားပါတယ်ခင်ဗျာ။ နောက်ဆုံးရပြည်တွင်းသတင်းတွေကိုဆက်လက်နားဆင်ရမှာပါ။နိုင်ငံတကာရောက်မင်းတပ်အဖွဲ့အစည်းတွေကနေမင်းတပ်မျိုးနယ်အတွင်းမှာရှိတဲ့စစ်ဘေးရှောင်ပြည်သူတွေအတွက်စားနပ်ရိက္ခာနဲ့ဆေးဝါးတွေဝယ်ယူဖို့ပေးပို့တဲ့အလှူငွေအိန္ဒိယရူပီ69ဒသမ9သိန်းမြန်မာငွေကျပ်3,000နီးပါးအလိန်ခံလိုက်ရကြောင်းသိရပါတယ်။အဆိုပါလူရန်ငွေတွေကိုအိန္ဒိယနိုင်ငံမီဇိုရန်ပြည်နယ်ကိုရောက်ရှိနေတဲ့ အန်ဒီပီနယ်လွှတ်တော်အမတ်ဟောင်းတဦးရဲ့ထောက်ခံချက်အရမြန်မာနယ်ပေါ်အိုက်ဇော့မြို့ခံတဦးရဲ့ဘဏ်အကောင့်တွေကိုပေးပို့ခဲ့ကြတာပါ။စစ်ဘေးရှောင်တွေအတွက်လူရန်ငွေတွေကိုလိမ်လည်သွားတဲ့သူတွေဟာမြန်မာနယ်ပေါ်အိုက်ဇော့မြို့ခံတဦးဖြစ်ပြီးအမေကတော့မန်လျာနာခေါ်အာမာဖြစ်ကြောင်းသိရှိရပြီးနိုင်ငံတကာကနေပေးပို့တဲ့ထိုင်းဘဏ်ငွေ8သိန်းကျော်လိမ်လည်ခံရမှုထိုင်းနိုင်ငံမှာဖြစ
အနာသိန်းစစ်ကောင်စီတပ်ကဇွန်လ၁ရက်နေ့ည၆နာရီလောက်မှာစတင်မီးရှို့ခဲ့တယ်လို့ကြေးရွာဒေသခံကပြောပါတယ်။အနာသိန်းစစ်ကောင်စီတပ်သား၃၀လောက်ကကဏီဖက်ကနေမြစ်ကိုကူးပြီးတော့ ကနေကိုလက်နက်ကြီးတွေနဲ့ပြစ်ခတ်ပြီးဝင်လာကရွာကိုမိရှို့ပြစ်မယ်လို့အော်ပြောပြီးနောက်ရွာအဝင်ကနေစီတန်းပြီးမိရှို့တော်တာဖြစ်တယ်လို့ကနေကျေးရွာဒေသခံကဆိုပါတယ်။အကြမ်းဖက်စစ်ကောင်စီတပ်သားတွေရွာအတွင်းဝင်ရောက်လာပြီးလူကြီးလူငယ်မရွေဖမ်းဆီးကလူသားဒိုင်းကတွေပြုတ်လုပ်နေတာကြောင့်ဒေသခံတွေအားလုံးဟာထွက်ပြေးတိမ်းရှောင်နေကြရတယ်လို့သိရပါတယ်။မေလ၃၀ရက်နေ့မှာလည်းကနေကျေးရွာကိုစစ်
ောက်ပြင်းထန်စွာဒဏ်ရာတွေရရှိခဲ့တယ်လို့ဒေသခံတွေကပြောပါတယ်။ဒါအပြင်ပြီးခဲ့တဲ့ရက်ပိုင်းအတွင်းကကဏီနယ်ထဲမှာအကျဉ်ဖက်စစ်ကောင်စီတပ်နဲ့ PDF ပူးပေါင်းတပ်တို့တိုက်ပွဲပြင်းထန်ခဲ့ပြီးစစ်ကောင်စီဘက်ကအများပြားသေဆုံးခဲ့တယ်လို့ဒေသကာကွယ်ရေးတပ်ဖွဲ့တွေဘက်ကသတင်းထုတ်ပြန်ခဲ့ပါတယ်ခင်ဗျာ။လောင်လုံးမြို့နယ်မှာပုံမှုကြီးပါသူကြဆုံးခြင်း89နှစ်မြောက်အောက်မေ့ပွဲအခမ်းအနားပြုလုပ်ခဲ့တဲ့တင်းနဲ့ဆက်ချင်ပါတယ်။တင်းသားကြီးဒဝဲခရိုင်လောင်လုံးမြို့နယ်လေးတုတ်ခန့်ကျေးရွာမှာရှိတဲ့ပုံမှုကြီးပါသူပန်းချံမှာဂျွန်လ၂ရက်နေ့မှာကြာရောက်တဲ့ပုံမှုကြီးပါသူကြဆုံးခြင်း89နှစ်မြောက်အောက်မေ့ပွဲအခမ်းအနားကိုတော်လန်ရင်အားစုတွေကနေပူးပေါင်းပြုလုပ်ခဲ့ကြောင်းဦးဆောင်ပါဝင်သူတဦးကဆိုပါတယ်။အခမ်းအနားကိုလောင်လုံးမြို့နယ်ပြည်သူ့အုပ်ချုပ်ရေးအဖွဲ့လောင်လုံးမြို့နယ်ပြည်သူ့ကာကွယ်ရေးတပ်ဖွဲ့နှင်းစီအောင်အမျိုးသမီးများတမကဒဝဲအပါဝင်ဒဝဲမြို့နယ်အတွင်းကတော်လိုင်းအင်အားစုတွေနဲ့ပြည်သူအချို့တက်ရောက်ခဲ့တယ်လို့သိရှိရပါတယ်။လောင်လုံးမြို့နယ်လေးသွန်းခန့်ကျေးရွာစာတိပုံမှုကြီးဘာသူဟာ1942ခုနှစ်မှာဗမာလွတ်လပ်ရေးတပ်မတော် PIA ကိုစတင်ဝင်ရောက်ခဲ့ပြီးလွတ်လပ်ရေးအတွက်တိုက်ပွဲဝင်ရင်1945ခုနှစ်ဂျွန်လ၂ရက်နေ့မှာတော့ရှမ်းပြည်တောင်ပိုင်းရွာငံမြို့နယ်တာလူးစခန်းမှာကြဆုံးခဲ့တာပါ။ဆလဘီပြည်တွင်သတင်းလော်ရီကိုနားဆင်ရဖို့ရှိပါတယ်။အိမ်နောက်မှာစီးပွားရေးသတင်းတွေနဲ့အပတ်စဉ်တင်ဆက်ပေးနေတဲ့ကျမကြီးအစီအစဉ်နဲ့ BNI Radio အစီအစဉ်တွေကိုနားဆင်ကြားရဖို့ရှိပါသေးတယ်။အခုကတော့နောက်ဆုံးရနိုင်ငံတကာသတင်းတွေကိုတင်ဆက်ပေးမှာပါ။ကိုနေဦးမောင်ကတင်ဆက်ပေးမှာဖြစ်ပါတယ်ရှင်။
ရုရှားလေကြောင်းတိုက်ခိုက်မှုတွေကနေမျိုးကြီးများကိုကာကွယ်နိုင်မဲ့လေကြောင်းရန်ကာကွယ်ရေးစနစ်အားယူကရိန်းကိုပေးအပ်မည်ဖြစ်ကြောင်းဂျာမနီအဓိပတိအိုလက်ရှော့ကဂျွန်လ၁ရက်ဗိုလ်ထူးနေ့ကပြောကြားလိုက်ပါတယ်။ဂျာမနီမှာလက်ရှိပိုင်ဆိုင်တဲ့ခေတ်အမီဆုံးအိုင်ရစ်ဒီစနစ်ကိုပေးပို့ဖို့အစိုးရကဆုံးဖြတ်ထားကြောင်းနဲ့ဘာလဲဟာယူကရိန်းသို့လက်နက်များထပ်မံပေးပို့သွားမယ်လို့အိုလက်ရှော့ကလွှတ်တော်ကိုပြောကြားခဲ့ပါတယ်။ဒီစနစ်ကရုရှားလေကြောင်းတိုက်ခိုက်မှုတွေကနေအဓိကမြို့ကြီးတွေကိုကာကွယ်ပေးနိုင်မှာဖြစ်တယ်လို့၎င်းကဆက်ပြောပါတယ်။ပြီးခဲ့တဲ့သတင်းပတ်များအတွင်းပြင်းထန်တဲ့ဖိအားပေးမှုများအောက်မှာအိုလက်ရှော့ရဲ့အဆိုအသင့်ဟာမောင်းသူမဲ့ဟာဝေဇာများနဲ့လီယိုဘက်တင်ကားများအပါအဝင်လက်နက်ကြီးများကိုယူကရိန်းသို့ပေးပို့ရန်သဘောတူညီခဲ့ပါတယ်။အိုလက်ရှော့ကဘာလဲမှပုံမခင့်မီသောတန်ကြက်ကကားများနဲ့လဲလှယ်ပေးမှာဖြစ်တဲ့အတွက်ဆိုဗီယက်ခေတ်စစ်သုံးယင်တွေကိုယူကရိန်းသို့ပေးပို့ရန်ဂရိနဲ့သဘောတူညီမှုရရှိခဲ့ကြောင်းအိုလက်ရှော့ကအင်ကာနေကဘရက်ဆဲလ်မှာပြောကြားခဲ့ပါတယ်။ဂျာမနီဟာယူကရိန်းသို့လက်နက်များထောက်ပံ့ကူညီရန်ချက်သမ္မတနိုင်ငံနဲ့လည်းအလားတူသဘောတူညီမှုကိုလက်မှတ်ရေးထိုးထားပြီးလက်ရှိမှာပိုလန်နဲ့ညှိနှိုင်းလျက်ရှိပါတယ်။ယမန်ချက်မှာရုရှားရဲ့ကျူးကျော်မှုကိုရပ်တန့်ဖို့ကြိုးပမ်းနေချိန်မှာတိုက်ပွဲမှာလျင်မြန်စွာအသုံးပြုနိုင်မဲ့ဆိုဗီယက်ခေတ်လက်ကျန်ဟောင်းများပိုင်ဆိုင်ထားရာနိုင်ငံများထံမှအရေးတကြီးလိုအပ်နေတဲ့ယူကရိန်းစီအားချင်းထောက်ပံ့ပေးနိုင်ရေးဖြစ်ပါတယ်။ချက်နိုင်ငံမှာယူကရိန်းသို့ T-72 တင်ကားများပေးပို့ခြင်းအတွက်ဂျာမနီဟာလီယိုဘက်တိုက်ခိုက်ရေးတင်ကား14စီးနဲ့တန်ကြက်ကရင်တစည်းတို့ကိုအစားထိုးပေးအပ်မှာဖြစ်ပါတယ်။ဒါပေမဲ့ပေးပို့ရမယ့်ရက်ကိုမတတ်မတ်ရသေးပဲဆွေးနွေးပွဲများဆက်လက်လုပ်ဆောင်နေကြောင်းအိုလက်ရှော့ကလွှတ်တော်သို့ပြောကြားခဲ့ပါတယ်။တရုတ်နိုင်ငံသားရေးဝန်ကြီးဝန်ရီးနဲ့ဩစတြေးလျနိုင်ငံသားရေးဝန်ကြီးပင်နီဝေါင်းတို့ဟာအပြိုင်ဆိုင်တန်တမာရေးထိုးစစ်များဆင်နွှဲနေကြပေမဲ့တောင်ပစိဖစ်ဒေသမှာဩဇာလွှမ်းမိုးမှုအတွက်ရှင်ပြိုင်ရန်ရည်ရွယ်ချက်မရှိကြောင်းတရုတ်ကအခိုင်အမာပြောဆိုလိုက်ပါတယ်။ကင်ဘာရာရှိတရုတ်တန်ယုံမှဖြန့်ဝေတဲ့ကြေညာချက်မှာပေကျင်းကဒေသတွင်းမှာတည်ထောင်အခွင့်အရေးရရှိဖို့အတွက်အခြားသူများနဲ့ရှင်ပြိုင်ရန်ရည်ရွယ်ချက်မရှိဘူးလို့ဆိုပါတယ်။ဒေတာတွင်လုံခြုံရေးမှာတရုတ်ရဲ့လွှမ်းမိုးလာမှုအပေါ်အမေရိကန်နဲ့ဩစတြေးလျတို့ဟာစိုးရိမ်ပူပန်မှုများစွာဖြစ်စေခဲ့တဲ့ပစိဖစ်ကျွန်းနိုင်ငံများသို့အငင်းပွားဝေရာ10ရက်ကြာအလဲပတ်ခီးစဉ်ပြီးဆုံးကနေမှဝန်ကြီးရဲ့အခုလိုမှတ်ချက်စကားထွက်ပေါ်လာခဲ့တာဖြစ်ပါတယ်။တရုတ်နိုင်ငံဟာဒေတာတွင်ရှိဩစတြေးလျရဲ့သမိုင်းဝင်နဲ့အစင်လာအရဆက်ဆံရေးကိုလေးစားပြီးတရုတ်ဩစတြေးလျနဲ့ကျွန်းနိုင်ငံအားလုံးအတွက်ငြိမ်းချမ်းရေးဖွံ့ဖြိုးတိုးတက်ရေးနဲ့တရားဝါပြောရေးအတွက်ပစိဖစ်သမုဒ္ဒရာအတွင်းမှာနေရာလုံလောက်စွာရှိပါတယ်လို့ထုတ်ပြန်ချက်မှာဖော်ပြထားပါတယ်။ရဲတပ်ဖွဲ့နဲ့စိုက်ဘာလုံခြုံရေးအပါအဝင်အရေးကြီးတဲ့နယ်ပယ်တွေမှာပေကျင်းဟာပုံမကြီးမားတဲ့အခန်းကဏ္ဍမှာပါဝင်နေမှုကိုမြင်တွေ့ရတဲ့ဒေတာရင်းလုံခြုံရေးသဘောတူညီချက်အတွက်ဝန်ကြီးဟာပစိဖစ်ကျွန်းနိုင်ငံအားလုံးရဲ့ထောက်ခံမှုကိုမရရှိခဲ့ပေမဲ့၎င်းရဲ့ခီးစဉ်အတွင်းနိုင်ငံအလိုက်သဘောတူညီချက်တွေကိုဆက်တိုက်လက်မှတ်ရေးထိုးနိုင်ခဲ့ပါတယ်။ဝန်ကြီးရဲ့တောင်ပစိဖစ်ခရီးစဉ်ဟာကြာတာပရီးနေနဲ့တောက်ကြနေမှာပါပူဝါနယူဂီနီမှာရန်နာပြီးအဆုံးသတ်ခဲ့ပါတယ်တူရကီသမ္မတရီဆက်တိုင်ယက်အာဒိုဂန်ကဆီးရီးယားမြောက်ပိုင်းမှာစီးရီးအရာထိုးစစ်ဆင်မဲ့အကြောင်းချင်းချောက်ပြောဆိုမှုများထပ်မံပြုလုပ်ခဲ့ပြီးကတ်အကြမ်းဖက်သမားများကိုပြစ်မှတ်ထားတိုက်ခိုက်မှာဖြစ်ကြောင်း၎င်းကပြောကြားခဲ့ပါတယ်။တောင်ပိုင်းနယ်စပ်တစ်လျှောက်ကီလိုမီတာ30ရှိတဲ့လုံခြုံရေးဇုန်တစ်ခုထူထောင်ဖို့နောက်ထပ်ခြေလှမ်းတစ်ရပ်ကိုလှုပ်ဆောင်နေပါတယ်။ Tel Rifek နဲ့ Manbij တို့ကိုရှင်းလင်းသွားမယ်လို့ဆီးရီးယားမြောက်ပိုင်းရှိမြို့နှမြို့ကိုရည်ညွှန်းက၎င်းကပြောကြားခဲ့ပါတယ်။ထို့နောက်၎င်းတို့ဟာအခြားဒေသများသို့တဆင့်ပြီးတဆင့်ဆက်သွားမည်ဖြစ်ကြောင်းအာဒိုဂန်ကပြောကြားခဲ့ပါတယ်။ယခုသတင်းပတ်အတွင်းမှာပဲတူရကီခေါင်းဆောင်ဟာကာဒစ်စတန်အလို့သမားပါတီ PKK တိုက်ခိုက်ရေးသမားတွေကိုစစ်ရေးဆင်နွှဲမယ်လို့ချင်းချောက်ခဲ့ပါတယ်။ PKK ရဲ့အစိပ်ပိုင်းတစ်ခုအဖြစ်ယူဆထားတဲ့ Syria Guard အဖွဲ့ဖြစ်တဲ့ပြည်သူ့ကာကွယ်ရေး Unit YPG ကိုလည်းပြစ်မှတ်ထားလျက်ရှိပါတယ်။တူရကီရဲ့တရားဝင်လုံခြုံရေးဆောင်ရွက်မှုတွေကိုဘယ်သူကထောက်ခံပြီးဘယ်သူကစန့်ကျင်ဖို့ကြိုးစားနေလဲဆိုတာကိုကျွန်တော်တို့မြင်တွေ့ရမှာပါလို့အာဒိုဂန်ကပြောကြားခဲ့ပါတယ်။ထို့ကဲ့သို့စီးရေးစတင်ဖို့အတွက်တူရကီဟာအမေရိကန်ရဲ့သဘောတူညီချက်ကိုစောင့်နေမှာမဟုတ်တော့ကြောင်းသတင်းပတ်အကုန်ပိုင်းကသတိပေးခဲ့ပါတယ်။ဆီးရီးယားမြောက်ပိုင်းကိုစီးရေးအရာစစ်ဆင်ရေးမလုပ်ဖို့အမေရိကန်ကတူရကီကို
ပြီးခဲ့တဲ့သတင်းပတ်ကသတိပေးခဲ့ပြီးဒါဟာဒေသတွင်းတည်ငြိမ်မှုကိုထိခိုက်စေမယ့်အပြင်အဲ့ဒီမှာတာဝန်ထမ်းဆောင်နေတဲ့အမေရိကန်တပ်ဖွဲ့တွေကိုအန္တရာယ်ဖြစ်စေမယ်လို့ပြောကြားခဲ့ပါတယ်။အာဒူဂန်ဟာအင်ကာနေကဗလာဒီမီယာပူတင်နဲ့လည်းနိုင်ငံအကြားချုပ်ဆိုထားတဲ့2019သဘောတူညီချက်ဟာတူရကီစီးရီးယားနယ်စပ်တစ်လျှောက်လုံခြုံရေးဇုံတစ်ခုဖန်တီးရန်ခွင့်ပြုထားတယ်လို့ပြောကြားခဲ့ပါတယ်။ကတ်စစ်သွေးကြွအုပ်စုများအပေါ်အကာအကွယ်ပေးထားတယ်လို့ယူဆထားတဲ့ဖင်လန်နဲ့ဆွီဒင်တို့ရဲ့မကြသေးမီကနေတိုအဖွဲ့ဝင်အဖြစ်ရှောက်ထားမှုကိုလည်းအာဒိုဂန်ကကန့်ကွက်ထားပါဗဆက်လက်ပြီးတော့ပြည်တွင်းသတင်းလွှာတွေကိုနားဆင်ကြရမှာပါစီသွလောက်ကန်တွေထဲမှာ73စီရှိကြောင်းလက်တွေ့ပြသနိုင်တယ်လို့စစ်ကောင်စီပြောခွင့်ရဗိုလ်ချုပ်ဇော်မင်းထွန်းကဇွန်လ1ရက်နေ့နေပြည်တော်မှာပြုလုပ်တဲ့သတင်းစာရှင်းလင်းပွဲမှာပြောနေပေမဲ့နေပြည်တော်မှာရှိတဲ့73စီဆိုင်တွေမှာတောင်73စီတွေပြက်လက်နေတာဖြစ်ပါတယ်။အဲဒီသတင်းစာရှင်းလင်းပွဲမှာဗိုလ်ချုပ်ဇော်မင်းထွန်းကအခုလိုပြောကြားခဲ့တာဖြစ်ပါတယ်။မီဒီယာတွေကိုကျွန်တော်ရန်တွေ့တာမဟုတ်ဘူး။မြေပြင်သတင်းရပြောတယ်ဆိုရအောင်ကျွန်တော်ကလည်းခင်ဗျားကိုလက်တွေ့လုံနိုင်ပါတယ်။ခင်ဗျားကိုစီတူလောင်ထားတဲ့ကန်တွေကိုရှိမရှိလိုက်ပြမယ်။လက်တွေ့လိုက်ကြည့်။မှန်တယ်ဆိုရင်ခင်ဗျားသတင်းကိုပြန်ရေးပေးရမယ်။မြေပြင်မှာကျွန်တော်ပြောခဲ့တာတွေမှားပါတယ်။တကယ်စီလက်တွေ့ရှိပါတယ်ဆိုတာခင်ဗျာရေးပေးရမယ်လက်ရှိအချိန်မှာ73စီနံပတ်သက်ပြီးကြိုက်တဲ့နေရာကတင်သွင်းခွင့်ပေးထားကစင်ကာပူက MOPE နေစဉ်ဈေးနှုန်းကိုအခြေခံပြီးအဲ့ဒီအပေါ်အခွန်နဲ့ပြည်တွင်းခရီးအကွာအဝေးပေါင်းပြီးတော့ဈေးနှုန်းကိုသတ်မှတ်တာဖြစ်တယ်လို့သူကအခုလိုဆက်ပြောပါတယ်တချို့နေရာတွေမှာတော့နောက်နေ့မှာဈေးနှုန်းတက်နိုင်တယ်ဆိုတဲ့အယူဆမျိုးနဲ့လန်ခီးမှာကြန့်ကြာနေတဲ့ဟာမျိုးတွေလည်းရှိတယ်လန်ခီးမှာမဟုတ်ဘူးပြည်တွင်းမှာလည်းကြန့်ကြာနေတဲ့ဟာမျိုးတွေရှိတယ်အဲ့ဒီ73စီပြက်လက်မှုတည်င်ကိုတချို့နေရာတွေမှာကြားရပြီးဘာကြောင့်ဖြစ်ရတယ်ဆိုတဲ့ကွာဟချက်ဟာဈေးကွက်စီးပွားရေးစနစ်ဖြစ်နေတဲ့အတွက်အတင်းအကျပ်သွားပြီးလုံဆောင်လို့မရဘူးလို့ဘိုလ်ချုပ်ဇော်မင်းထွန်းကပြောပါတယ်ဒါပေမဲ့မြို့အများစုမှာလက်ရှိအချိန်မှာ73စီချပါမှုတွေဈေးနှုန်းကြီးမြင့်မှုတွေဖြစ်ပေါ်နေပြီးတော့စစ်ကောင်စီရုံးဆိုင်ရာနေပြည်တော်မှာလည်းစစ်တပ်ပိုင်စီဆိုင်အပါအဝင်73စီဆိုင်ကြီးတချို့မှာ92နဲ့95အမျိုးအစား73စီပြက်လက်မှုဒါမှမဟုတ်ဝယ်ယူလို့မရတာတွေဇက်တိုက်ဖြစ်ပေါ်နေတာဖြစ်ပါတယ်။နေပြည်တော်ရဲ့စီပင်အေးရိပ်သာနားမှာရှိတဲ့စစ်တပ်စီးပွားရေးလုပ်ငန်းစုတစ်ခုဖြစ်တဲ့မြမစီးပွားရေးကော်ပိုရေးရှင်းစီဆိုင်မှာစီပြက်လက်နေပြီး92နဲ့95အမျိုးအစားကိုဇွန်လ2ရက်နေ့မှာပြန်လည်ရောင်းချမှာဖြစ်တဲ့တော့ကြေညာထားကြောင်းဒေသခံကပြောပါတယ်။ဒါအပြင်မြို့မဇေနားမှာရှိတဲ့မြဝတီစီဆိုင်မှာလည်း92တမျိုးတည်းသာရတယ်လို့နေပြည်တော်ဒေသခံကပြောပါတယ်။နေပြည်တော်မှာ73စီတလီတာကိုကျန်2200အထက်မှာရှိနေပြီးလမ်းဘေးတစ်ပိုင်းတစ်နားရောင်းချနေတဲ့စီဆိုင်တွေမှာတော့တလီတာကိုကျပ်3000အထိရောင်းချမှုတွေရှိနေတယ်လို့ဒေသခံတွေကပြောပါတယ်ခင်ဗျာ။ကလေးမျိုးနမြောင်ရွာဆစ်ရှောင်းစခန်းမှာလက်နက်ကြီးထိမှန်ခဲ့လို့စစ်ဘေးရှောင်ပြည်သူ9ဦးထိခိုက်ဒဏ်ရာရရှိခဲ့ပြီးသားအမိ2ဦးကတော့အသက်အန္တရာယ်ဆိုးရင်နေရတဲ့တဲ့င်းကိုဆက်လက်နားဆင်ရမှာပါ။စကိုင်းတိုင်းကလေးမျိုးနဲ့တောင်ပိုင်းနမြောင်ကျေးရွာမှာရှိတဲ့စစ်ဘေးရှောင်နေထိုင်ရာအောင်မြေရာဖြစ်ဖုန်ကြီးကျောင်းမှာမေလ31ရက်နေ့ကစစ်ကောင်စီတပ်ရဲ့လက်နက်ကြီးကြီးထိမှန်မှုကြောင့်စစ်ဘေးရှောင်ပြည်သူ9ဦးထိခိုက်ဒဏ်ရာရရှိပြီးအဲ့ဒီထဲကမှသားအမိ2ဦးကတော့အန္တရာယ်ဆိုးရင်ရတယ်လို့သိရှိရပါတယ်။စကိုင်းတိုင်းကလေးမြို့တောင်ပိုင်းနှမြောင်းကျေးရွာမှာရှိတဲ့စစ်ဘေးရှောင်များနေထိုင်ရာအောင်မြေရာပြည့်ဖုန်ကြီးကျောင်းမှာမေလ31ရက်ကစစ်ကောင်စီတပ်ရဲ့လက်နက်ကြီးထိမှန်ခဲ့တဲ့အတွက်စစ်ဘေးရှောင်ပြည်သူ9ဦးထိခိုက်ဒဏ်ရာရရှိပြီးသူတို့အထက်ကသားမိ2ဦးဟာအသက်အန္တရာယ်ဆိုးရိမ်နေရကြောင်းသိရှိရပါတယ်အချမ်းမစစ်ကောင်စီတပ်ဖွဲ့များပစ်ခတ်တဲ့လက်နက်ကြီးကြောင့်စွန်းစားဆောင်ထိခိုက်ပြီးစွန်းစားဆောင်နဲ့မျက်နှာချင်းဆိုင်မှာနေတဲ့သားအမိ2ဦးဟာအသက်အန္တရာယ်ဆိုးရိမ်ရတဲ့ပြင်းထန်ဒဏ်ရာတွေရရှိသွားတာပါလက်ရှိမှာကလေးမျိုးပြည်သူစေယုံမှာတက်ရောက်ကုသနေပြီးနောက်ထပ်5ယောက်ဟာလက်နက်ကြီးကြီးထိမှန်မှုကြောင့်ဒဏ်ရာအသေးစားတွေရရှိထားတယ်လို့သိရပါတယ်ဒေသခံတဦးကတော့ဖြစ်စဉ်ကိုအခုလိုပြောပြပါတယ်လက်နက်ကြီးထိမှန်တဲ့သားအမိ2ယောက်စလုံးတော်တော်ဆိုးရိမ်ရပါတယ်ကလေးကလက်မောင်းယင်ဘက်ဂုတ်အကုန်လုံးထိတယ်ကိုကနေဝင်တဲ့လက်နက်ကြီးကြီးစားကအစုပ်ကိုထိတယ်။ဗဇက်ကသွေးထွက်ပြီးရေခဏခဏတောင်းတယ်။အခုတော့ဈေးကမှသွေးထွက်တာတော့ရက်ပြီ။ခွဲစိတ်တာတော့မလုပ်ရသေးဘူး။ဈေးချိတ်ထားရတယ်။မိခင်ကဒူးအောင်နာကက်လျက်နှစ်ဖက်လုံးထိထားတယ်။မိခင်ကလည်းဈေးသွင်းထားရတော့မယ်။နမြောင်းအောင်မြေရပြည့်ဖုန်ကြီးကျောင်းမှာစစ်ဆောင်ဦးရေ1900ခန်းရှိပြီးစစ်ကောင်စီတပ်တွေရဲ့ထိုးစစ်ဆင်တိုက်ခိုက်မှုတွေနဲ့လက်နက်ကြီးများတိုက်ခိုက်မှုတွေကြောင့်ဖုန်ကြီးကျောင်းကဆစ်ဆောင်နေဟာပင်းလို့ရတော်တဲ့ဒါမှမဟုတ်အခြားရွာတွေကိုတင်းရှောင်နေကြရကြောင်းသိရပါတယ်။နမြောင်းရွာဆစ်ဆောင်တအူးကတော့အခုလိုပြောပါတယ်။
လက်နက်ကြီးတဲ့ထူတဲ့နေတုန်းကအဖြစ်အပျက်ကိုပြန်ပြောရင်အဲ့ဒီအချိန်ကြောက်ရွံ့မှုကတော့ဆိုးတယ်မေလ31ရက်နေ့ကစတင်လို့နှချောင်းရွာတောင်ပိုင်းနဲ့အောက်စုပံဖုန်ကြီးကျောင်းဝင်းအတွင်ဝင်ရောက်တက်ဆွဲထားတဲ့စစ်ကောင်စီတပ်ဖွဲ့နဲ့ပြည်သူ့ကာကွယ်ရေးတပ်များနှစ်ရက်ဆက်တိုက်တိုက်ပွဲဖြစ်ပွားခဲ့ပြီးစစ်ကောင်စီတပ်မှ9ဦးသေဆုံးသွားကြောင်းပြည်သူ့ကာကွယ်ရေးတပ်ဖွဲ့များကထုတ်ပြန်ထားပါတယ်စစ်ကောင်စီတပ်တွေဟာဂျွန်လ1ရက်မိုးလယ်ပိုင်းကစတင်လို့နှချောင်းရွာထဲကလူနေအိမ်တွေကို9ချိန်မြောက်မီးရှို့ဖျက်ဆီးခဲ့တာဖြစ်ပြီးလက်နက်ကြီးနဲ့ပစ်ခတ်ခဲ့တဲ့အတွက်နှံမြောင်းဖုန်ကြီးကျောင်းအတွင်မှရှိတဲ့စစ်ဘေးရှောင်နေတဲ့ပြည်သူများထိခိုက်ဒဏ်ရာရသွားတာပါကျမတို့ရဲ့မြစီမရေဒီယိုကိုနေ့စဉ်ည6နာရီခွဲမှည9နာရီခွဲထိလိုင်းတူမီတာ16မီတာစက္ကန့်တသမခန်းသုံးမဂါဟက်ကနေပြီးတော့ဖမ်းယူနားဆင်နိုင်ပါပြီ ဒီကနေ့အတွက်ပြည်ရင်းနဲ့နိုင်ငံတကာသတင်းတွေကတော့ဒီလောက်ပါပဲရှင်အခုကတော့ထိတ်တန့်ရောက်စီးပွားရေးသတင်းတွေကိုဆက်လက်နားဆင်ရမှာပါမတ်ရွှေကြီးကတင်ဆက်ပေးထားပါတယ်ရှင်ဒီနေ့အတွက်နောက်ဆုံးရရှိထားတဲ့စီးပွားရေးသတင်းတွေကိုတင်ဆက်ပေးပါတော့မယ်2022-2023 ဘဏ္ဍာနှစ်ရဲ့ပထမလဖြစ်တဲ့ဧပြီလအတွင်းမြန်မာနိုင်ငံကိုတရုတ်နဲ့ဟောင်ကောင်တို့ရဲ့ယင်းနှီးမြှုပ်နှံမှုလုပ်ငန်း၄ခုဝင်ရောက်ခဲ့တယ်လို့စစ်ကောင်စီလက်အောက်ခံယင်းနှီးမြှုပ်နှံမှုနဲ့ကုမ္ပဏီများညွှန်ကြားမှုဦးစီးဌာနစည်းရုံးတွေကသိရပါဗျ။တရုတ်ယင်းနှီးမြှုပ်နှံမှုလုပ်ငန်း၃ခု၊ဟောင်ကောင်ယင်းနှီးမြှုပ်နှံမှုလုပ်ငန်း၁ခု၊စုစုပေါင်း၄ခုသာဝင်ရောက်ထားတာဖြစ်ပါတယ်။အရင်ဝင်ရောက်ထားပြီးသားလုပ်ငန်း၁ခုကရင်းနှီးမြှုပ်နှံမှုပမာဏတိုးမြင့်တာအပါအဝင်တလာအတွင်းဝင်ရောက်ခဲ့တဲ့စုစုပေါင်းနိုင်ငံခြားရင်းနှီးမြှုပ်နှံမှုပမာဏကအမေရိကန်ဒေါ်လာ5သန်းကျော်ရှိပါတယ်ပထမလအတွင်းကုန်ထုတ်လုပ်မှုကဏ္ဍတစ်ခုထဲမှာသာရင်းနှီးမြှုပ်နှံမှုဝင်ရောက်ခဲ့တာဖြစ်ပြီးကြံကဏ္ဍ12ခုလုံးမှာလုံးဝဝင်ရောက်ခဲ့ခြင်းမရှိပါဘူးပြီးခဲ့တဲ့2021အောက်တိုဘာလကနေမတ်လအထိဂျာကာလဘဏ္ဍာနှစ်6လမှာလေပြပယင်းနှမြုံနံမှုအမေရိကန်ဒေါ်လာတန်640ကျော်သာဝင်ရောက်ခဲ့ပြီးဆယ်စုနှစ်အတွင်းဝင်ရောက်မှုအနည်းဆုံးဖြစ်ခဲ့ပါတယ်။အဲ့ဒီဂျာကာလ6လအတွင်းမှာလည်းကုန်ထုတ်လုပ်ရေးကဏ္ဍနဲ့တခြားဝန်ဆောင်မှုကဏ္ဍအတွင်းမှာသာယင်းနှမြုံနံမှုအဓိကဝင်ရောက်ပြီးတတူကဏ္ဍ၊ရေနံနဲ့တဘာဝတံခွေကဏ္ဍ၊စက်မှုကဏ္ဍတို့မှာယင်းနှမြုံနံမှုလုံးဝဝင်ရောက်ခဲ့ခြင်းမရှိပါဘူး။အဲ့ဒီ6လဘတ်ဂျက်ကာလအတွင်းမှာစင်ကာပူ၊တရုတ်၊ဟောင်ကောင်နဲ့ကိုရီးယားနိုင်ငံတို့ရဲ့ယင်းနှီးမြှုပ်နှံမှုကအများဆုံးဖြစ်ပြီးအဲ့ဒီနိုင်ငံတို့ရဲ့ယင်းနှီးမြှုပ်နှံမှုကလည်းအာနာသိမ့်ပြီးနောက်ပိုင်းတိတိတတ်တာကျဆင်းခဲ့ပါတယ်။အဲ့ဒီလိုပြပယင်းနှီးမြှုပ်နှံမှုဝင်ရောက်တာတိတိတတ်တာကျဆင်းလာတဲ့အပြင်ပြီးခဲ့တဲ့2021ခုနှစ်အတွင်းကပြည်တွင်းမှာရှိနေပြီးသားယင်းနှီးမြှုပ်နှံမှုကြီးတွေပြန်ထွက်တာလုပ်ငန်းရပ်ဆိုင်းတာတွေရှိခဲ့ပါတယ်။လက်ရှိမှာလည်းအလုတ်အကန်ရှားပါမှုတွေမြင့်မားနေပြီးဇွန်လ1ရက်နေ့နေပြည်တော်မှာပြုလုပ်တဲ့သတင်းစာရှင်းလင်းပွဲမှာတော့စစ်ကောင်စီပြောရေးဆိုခွင့်ရှိသူဗိုလ်ချုပ်စောမင်းထွန်းကအလုတ်အကန်ခွင့်လန်းတွေဖန်တီးပေးဖို့ကြိုးပမ်းနေတယ်လို့ပြောခဲ့ပါသေးတယ်။မြန်မာနိုင်ငံမှာအယက်သားအစိုးရတာဝန်ယူထားတဲ့2019-2020ဘဏ္ဍာနှစ်ကနိုင်ငံခြားယင်းနှီးမြှုပ်နှံမှုပမာဏက 4.8 ဘီလီယံကျော်ဝင်ရောက်ခဲ့ပြီးအယက်သားအစိုးရလက်ထက်မှာ4လစစ်ကောင်စီလက်အောက်မှာရှစ်လရှိခဲ့တဲ့2020-2021ဘဏ္ဍာနှစ်မှာရှိပြီးလုပ်ငန်းတွေယင်းနှီးမြှုပ်နှံမှုတိုးမြင့်လာတဲ့အပါအဝင်စုစုပေါင်းဝင်ရောက်ခဲ့တဲ့ယင်းနှီးမြှုပ်နှံမှုပမာဏကအမေရိကန်ဒေါ်လာ 3.91 ဘီလီယံသာရှိခဲ့ပြီး22ရာခိုင်နှုန်းရော့ချခဲ့ပါတယ်ပြည်ရင်း73စီဆိုင်များမှအယောင်ရနာခြင်းအကန့်အသတ်နဲ့သာရောင်းချခြင်း73စီလိုတလောက်ဝယ်ယူရမရတာကြောင့်အသေးစားနဲ့အလက်စားအဆံမီလုပ်ငန်းတချို့လဲပတ်ရန်အခက်အခဲရှိလာကြောင်းသိရပါဗျ။စစ်ကောင်စီကနိုင်ငံခြားငွေကြေးဈေးကွက်ကိုထိန်းချုပ်လိုက်တဲ့နောက်ပိုင်း73စီတင်သွင်းသူလုပ်ငန်းရှင်များအနေနဲ့လိုတလောက်တင်သွင်းခွင့်မရတော့တာကြောင့်တင်သွင်းခွင့်နှဲပါသွားပြီးနောက်ပြည်ရင်းသုံးဆမှုလုံလောက်အောင်ဖြန့်ဖြူးနိုင်ခြင်းမရှိတော့တဲ့အခြေအနေမှာရှိနေတာဖြစ်ပါတယ်။ထိုအခြေအနေများကြောင့်အသေးစားနဲ့အလက်စားလုပ်ငန်းများဖြစ်တဲ့ခေါက်ဆဲကြောက်ထုတ်လုပ်တဲ့လုပ်ငန်းများ၊ဂ
ကြာစံလုပ်ငန်းများ၊ရေသက်လုပ်ငန်းများ၊မုတ်ဖတ်ထုတ်လုပ်တဲ့လုပ်ငန်းများအိမ်သုံးဆေးဝါမြန်မာဆေးထုတ်လုပ်တဲ့လုပ်ငန်းများအစရှိတဲ့လုပ်ငန်းများမှာရခိုင်ကလုပ်ငန်းလေပတ်ချိန်ထက်အလုပ်ချိန်များရှော့ချခြင်းအလုပ်သမားအင်အားရှော့ချခြင်းများပြုလုပ်လာရကြောင်းသိရပါဗျ။ရန်ကုန်မန်းလေးမြို့ကြီးတွေမှာတရက်လျင်လျှက်စစ်မီးပြက်ချိန်မှာ12နာရီဝန်းကျင်တောက်လျှောက်မီးပြက်လျက်ရှိသလိုမီးလာမီးဟုပြောထားတဲ့အချိန်များမှာလည်းဓာတ်တိုင်လဲခြင်း၊ဓာတ်ကြိုးပြင်ခြင်း၊တစ်ပင်ခုတ်ခြင်းအစရှိတဲ့အကြောင်းပြချက်တွေကြောင့်မီးပြက်နေသည်ကများပြီးအသေးစားနဲ့အလက်စားလုပ်ငန်းရှင်များမှမီးဇက်ကိုအားထားလည်ပတ်နေရတဲ့အချိန်ဖြစ်ပြီးဇက်သုံးစီဝယ်ယူ၍မရတာကြောင့်လုပ်ငန်းများပြိုလဲမဲ့အခြေအနေနဲ့ထပ်မံရင်ဆိုင်လာနေရတယ်လို့လည်းဆိုကြပါဗျ။တချို့ဇက်သုံးစီဆိုင်များမှာတက်တတောင်းပိုးရောင်းပေးခြင်းတချို့ဆိုင်များကဝယ်ယူ၍မရခြင်းအစရှိတဲ့အခြေအနေများကြောင့်ရခိုင်ကလက်ဖက်အသေးစားလုပ်ငန်းတစ်ခုတစ်ပတ်လုံးလဲပတ်နေရမှာယခုအခါတစ်ပတ်ကို2ရက်ဝန်းကျင်သာလဲပတ်နိုင်တဲ့အခြေအနေဖြစ်လာကြောင်းသိရပါဗျ။ယခုအချိန်မှာ73စီလဲဝယ်ယူရမရတာကြောင့်အသေးစားလုပ်ငန်းများအနေနဲ့အော်ဒါအမှားများရှိမှသာလျှင်လုပ်ငန်းလဲပတ်ရတဲ့အခြေအနေတို့ရောက်ရှိသွားပြီးအဓိကအားဖြင့်73စီကိုသာစုဆောင်းနေရတဲ့အခြေအနေဖြစ်သွားကြောင်းလုပ်ငန်းရှင်များကပြောပါဗျ။73စီဆိုင်များမှာပုံများနဲ့လာရောက်ဝယ်ယူရင်းရောင်းချခြင်းမရှိတာကြောင့်လုပ်ငန်းရှင်များကအပြင်ဆိုင်များကသာဈေးပိုပေးပြီးဝယ်ယူရတဲ့အခြေအနေလည်းဖြစ်နေပါဗျ။စစ်ကောင်စီရဲ့73စီတင်သွင်းတူလောင်ဖြန့်ဖြူးခြင်းလုပ်ငန်းကြီးကြပ်ရေးကော်မတီကဧပြီလ20ရက်နေ့မှစတင်ကပြည်တွင်း73စီတင်သွင်းရောင်းချသူများကိုသတ်မှတ်ဈေးများဖြင့်သာရောင်းချရန်ကြေညာခဲ့ပြီးရင်းသတ်မှတ်ဈေးနှုန်းမှာရန်ကုန်မြို့မှာဒက်စီ92တလီတာ2255ချက်ဒက်စီ95တလီတာ2340ချက်ဒီဇယ်တလီတာ2355ချက်ပရီမီယံဒီဇယ်တလီတာ2355ချက်နှုန်းနဲ့ကြေညာထားကတိုင်းနယ်ပြည်နယ်အလိုက်ဈေးနှုန်းများကိုသတ်မှတ်ထားပေမဲ့လည်းပြင်ပဈေးကွက်မှာတော့ထိုဈေးနှုန်းထက်ပိုပြီးရောင်းချနေကြကြောင်းသိရပါဗျ။ဇက်သုံးစီတင်သွင်းသူများအနေနဲ့တင်သွင်းလိုတဲ့ပမာဏနဲ့ကိုင်ညီတဲ့အမေရိကန်ဒေါ်လာကိုစစ်ကောင်စီရဲ့နိုင်ငံခြားငွေကြီးကြပ်မှုကော်မတီတို့တင်ပြပြီး၎င်းတို့သတ်မှတ်ထားတဲ့ခွဲတန်းကိုသာတင်သွင်းရတာကြောင့်ဈေးကွက်ကိုမလိုက်နိုင်ပဲစီပြက်လက်လာကြောင်းဆိုကြပါတယ်။မန်လီပဲဈေးကွက်မှာပဲရင်ဈေးနှုန်းဟာမနစ်ကကာလတူအချိန်ထက်သုံးတင်းဝင်တအိတ်ကိုငွေကျပ်တသိန်းခွဲလောက်ထိမြင့်တက်နေပြီး9နှစ်အတွင်းမှာအမြင့်ဆုံးဈေးကိုရောက်ရှိနေတယ်လို့မန်လေးမြို့ကပဲကုန်တယ်ရစီကနေသိရပါဗျ။2021ခုနှစ်ပဲရသည်မှာပဲရင်သုံးတင်းဝင်တအိတ်ကိုငွေကျပ်တသိန်း3500ရှိခဲ့ပြီးအခုချိန်မှာတော့ငွေကျပ်တသိန်းခွဲထိမြင့်တက်နေတာဖြစ်တယ်လို့သိရပါဗျ။ပဲရင်ကိုပြည်တွင်းမှာလည်းမုန်းလုတဲ့ထဲမှာထည့်သွင်းစားသလိုပြုတ်စားကြတာတွေလည်းရှိပါတယ်။ပဲရင်ဈေးနှုန်းအခုလိုမြင့်တက်လာတာဟာပြည်ရင်းစားသုံးသူတွေထက်အခက်ခဲဖြစ်သလိုတရုတ်ကဈေးနှင်ဝယ်ယူမှုတွေလည်းရှိနေတယ်လို့မန်းလေးကပဲကုန်တဲ့တယောက်ကပြောပါဗျာ။ပဲရင်ဟာပေါ်ဦးပေါ်ပြားအချိန်ထက်9000ကျော်လောက်ထိမြင့်တက်လာပြီးစံချိန်တင်မြင့်တက်နေတယ်လို့မန်းလေးမျိုးပဲကုန်တဲ့တွေစီကနေသိရပါဗျာ။ပေါ်ဦးပေါ်ပြားအချိန်ဇန်နဝါရီလကပိတ်တာ60ဝင်သုံးတင်းဝင်တအိတ်ကိုငွေကျပ်9800ရှိခဲ့ပြီးအခုချိန်မှာတော့တအိတ်ကိုငွေကျပ်3000ခွဲလောက်ထိဈေးနှုန်းမြင့်တက်လာတာကြောင့်ပေါ်ဦးပေါ်စားအချိန်နဲ့ရှင်ရင်ငွေကျပ်9000ကျော်အထိမြင့်တက်လာတာဖြစ်ပါတယ်။ပဲရင်ကိုမန်လေးဈေးကွက်အတွင်းမှာမတရားစင်ကူမုံရပကောက်ကူဘက်ကနေဝင်ရောက်နေတာဖြစ်တယ်လို့သိရပါတယ်။အခုတင်ဆက်ပေးခဲ့တာကတော့နောက်ဆုံးရစီးပွားရေးသတင်းအကြောင်းအရာတွေပဲဖြစ်ပါတယ်။ဒီနေ့ရတင်ဆက်မှုကိုဒီလောက်နဲ့ပဲရနာပြစီရှင်အပတ်စဉ်ကျသပရိနေတိုင်းတင်ဆက်ပေးနေတဲ့ကျမတုဒလူမှုဘဝအစီအစဉ်ကိုဆက်လက်နာဆင်ရမှာပါရှင်ဒီတစ်ပတ်မှာတော့အွန်လိုင်းကနေတဆင့်ကျမကြီးဆွေးနွေးမှုတွေကိုပြုလုပ်ပေးနေတဲ့ EasySkill MM အထွေထွေယောဂအထူးကုဒေါက်တာဝီယန်ကနေ Monkey Pox လို့ခေါ်တဲ့မျောက်ကျောက်ယောဂနဲ့ပတ်သက်ပြီးတော့ဆွေးနွေးတင်ဆက်ပေးထားပါတယ်ဆက်လက်နာဆင်ပေးဖို့ဖိတ်ခေါ်လိုက်ပါတယ်ရှင်
ဒီမျောကြယောဂါပေါ့နော်မျောကြယောဂါလို့ခေါ်တဲ့ monkey box ဟိုအခုတော်တော်များများမျောကြယောဂါနဲ့ပတ်သက်ပြီးတော့စိုးရိမ်နေကြတယ်ပေါ့နော်ဘာဖြစ်လို့လဲဆိုတော့ဒီအခုဆိုလို့ရှိရင်မျောကြယောဂါကဘာပေါ်မှာ case က100 300လောက်ရှိလာပြီပေါ့ပြန်လာလဲပြန်တယ်အရင်အထက်မျောလင့်ထားတဲ့ပို့ပြီးတော့မြန်တယ်ဒါကြောင့်မို့လူတွေကနောက်ထပ် covid လိုမျိုးကျောင်းတော်တခုဖြစ်လာနိုင်လားဆိုပြီးတော့ကြောက်လာကြတယ်ဗောနော။အဲ့တော့ကျွန်တော်ဒီနေ့ပြောပြချင်တာကမျောကြယောဂါဆိုတာဘာလဲဗောနော။ Monkey Pox ဆိုတာဘာလဲ။နောက်ပြီးလို့ရှိရင်ဒီယောဂါဘယ်လောက်ထိပြင်းထန်နိုင်တယ်လဲ။နောက်စိုးရင်စရာလိုသလားဗောနော။အဲ့ဒီချက်တွေနဲ့ပတ်သက်ပြီးတော့နည်းနည်းကျွန်တော်ပြောပြပေးတော့မှာဖြစ်ပါတယ်။ဒီမျောကြယောဂါလို့ခေါ်တဲ့ Monkey Pox ယောဂါကအရင်တော့ကဘာပေါ်မှာဖြစ်ခဲ့ဘူးတဲ့။ကတ်ယောဂါအတွင်းဖြစ်ခဲ့ဘူးတဲ့ဗောနော။ Small Pox အုပ်စုတွေရပါပဲ။small punk ဆိုတာကမြန်မာပြည်မှာတော့ကျွန်တော်တို့ကြောက်ယောဂါကြောက်ကြီးရေကြောက်ကြီးယောဂါအဲ့လိုမျိုးတွေခေါ်ကြတာเนาะဒီ1950ဝင်းကျင်မှာဒီမျောက်ကြောက်ယောဂါကိုပမာစတွေ့လဲဆိုတော့ဒီ research လုပ်တဲ့ monkey တွေမှာပေါ့เนาะ research လုပ်တဲ့မျောက်တွေမှာစပြီးတော့မျောက်ကြောက်ယောဂါစတွေ့စတွေ့တော့ဒီစကတော့သူတို့ကဘာအတွက် research လုပ်လဲသူတွေကလုပ်လဲဆိုတော့ small punk ဒီကြောက်ယောဂါကိုဘယ်လိုကာကွယ်ရမလဲကာဒီကြောက်ယောဂါအတွက်ကာကွယ်စည်းဘယ်လိုပေါ်ရမလဲဆိုတာနဲ့ပတ်သက်ပြီးတော့ဒီသူရနာလောင်ရင်းလောင်ရင်းနဲ့အဲဒီ small box နဲ့မတူတဲ့ကြောက်ယောဂါတမျိုးပေါ့နော်အဲဒီကြောက်ယောဂါတမျိုးမြောက်မှာစတွေ့ရတယ်ဒါကြောင့်မလို့လည်းသူပဲမြောက်မှာစဖြစ်လို့မြောက်ကြောက်ဆိုပြီးတော့စပြီးနာမည်ပေးလိုက်တယ်1950ကနေစလာလိုက်တာမြောက်တီမှာစတွေ့တာကနေ1980မှာဒီကိုလာအရွယ်ကလေးလေးတယောက်မှာစပြီးတော့အာဖရိကမှာရှိတယ်ကွန်ဂိုမှာရှိတယ်ကိုလာအရွယ်ကလေးလေးတယောက်မှာစပြီးတော့ဒီမြောက်ကြောက်ယောဂါသူတို့စတွေ့စတဲ့ရောမြောက်ကြောက်ယောဂါမြောက်ကနေလူကိုကူးဆက်တာမဟုတ်ဘူးဟိုအလုံးနားလည်အောင်ပြောတာပေါ့နော်ဘယ်ဘယ်လိုကနေကူးလဲဆိုတော့မြောက်ကြောက်ယောဂါကသူကဒီကြွက်တွေဒီ rodents လို့ခေါ်တယ်အကြီးမျိုးစားတွေတောကြွက်လဲကြွက်အဲ့လိုမျိုးစားတွေကနေတဆင်လူကိုကူးဆက်ကူးတယ်ပေါ့နော်လူကိုကူးတယ်အမျိုးစားကဒီမြောက်ကြောက်ယောဂါ virus အမျိုးစားနှစ်မျိုးရှိရလောလောဆယ်မှာပထမတစ်မျိုးကဒီကွန်ဂိုနိုင်ငံကနေစဖြစ်တဲ့မြောက်ကြောက်အုပ်စုနောက်တစ်ခုကကြတော့ဒီ Central Africa နိုင်ငံတွေပေါ့နော်ဒီနိုင်ဂျီးရီးယားလိုအဲ့လိုမျိုးနိုင်ငံတွေကနေစပြီးတော့ဖြစ်တဲ့မြောက်ကြောက်ယောဂါဆိုပြီးတော့အုပ်စုနှစ်ခုရှိတယ်အဲ့တော့မျက်စိနဲ့မြင်သာအောင်ပြောရမယ်ဆိုလို့ရှိရင် Africa အလယ်ပိုင်းနဲ့ Africa အနောက်ပိုင်းအဲ့ဒီမှာဒီ Africa အနောက်ပိုင်းအုပ်စု virus အုပ်စုကပိုပြီးတော့ပြင်းထန်တယ်ပေါ့နော်လူတွေပါတေးတတ်တယ်သူအဲ့လိုမျိုးတမန်တာအခုကမ္ဘာပေါ်မှာဟိုအခုဒီမေလာအခုဒီမေလာအတွင်းမှာဖြစ်နေတဲ့ကမ္ဘာပေါ်မှာဖြစ်နေတဲ့မြောက်ဒီမြောက်ကြောက်ယောဂါကအာဖရိကအနောက်ပိုင်းပေါ်ဆုံးနဲ့ဆင်းနေပါတော့ဒါကြောင့်လဲလူတွေကပို့ပြီးတော့ကြောက်နေကြတာပေါ့နော်ပို့ပြီးပြင်းထန်လာနိုင်လားဆိုပြီးတော့ကြောက်နေကြတာအဲ့ဒီတော့ဒီမြောက်ကြောက်ယောဂါလက္ခဏာပါရရှိတယ်ပေါ့နော်ပထမဆုံးမြောက်ကြောက်ယောဂါပထမဆုံးဒီပထမဒီစပြီးတော့ယောဂါကုသခံရပြီးတော့ပထမတစ်ရက်ကနေ၃ရက်ပြင်ပါဖြစ်နိုင်လဲဆိုလို့ရှိရင်ဖျားနိုင်တယ်အဖျားကလည်းတစ်ခါလေဆိုလို့ရှိရင်အဖျား39°C 40°C ပေါ့နော်ဟိုFahrenheit ဆိုလို့ရှိရင်102 103အဲ့လောက်လောက်ထိအပြားတက်နိုင်တယ်။နောက်ချမ်းတုံပြီးတော့ဖြားမယ်။နှုံးမယ်။နောက်ခေါင်းတွေရန်ကိုက်မယ်။ကိုယ်တွေလက်တွေကိုက်ခဲမယ်။နောက်ခန္ဓာကိုယ်မှာသူကထူးခြားတဲ့အချက်ကအကျိတ်တွေထွက်လာတယ်ပေါ့နော်။လယ်ဘင်းမှာလည်းအလုံးတွေအကျိတ်တွေဖြစ်လာနိုင်တယ်။နောက်ကြိုင်းကြပေါင်ကြံအဲ့လိုနေရာမှာအလုံးတွေအကျိတ်တွေသတိထားမိလာတယ်ပေါ့။၄ရက်မြောက်နေ့၄ရက်မြောက်ဖြားပြီးတော့တရက်ဖြားပြီးတော့၄ရက်မြောက်လောက်လည်းကြာနေကြအောင်ခန္ဓာကိုယ်ပေါ်မှာသူကဒီအဖူးပိန်လေးထွက်လာတယ်စာမီထွက်တာကတော့ကြည့်လိုက်လို့ရှိရင်ဝက်ချံကူလိုမျိုးအဖူးသေးသေးလေးရနေတဖြည်းဖြည်းနဲ့သူကကြီးလာပြီးတော့နောက်ဆုံးကြီးကြီးမှုလိုအလုံးကြီးအကျိတ်တွေဒီပါသူကဖြစ်လာတာဒါကြောင့်တက်ပုံနေမှာကြည့်လိုက်လို့ရှိရင်အဲ့လိုကြီးကြီးမှုလိုအလုံးကြီးအကြီးကြီးဖြစ်နေလူတွေကကြောက်ကြရပါတော့အဲ့ဒီအကြီးကြီးမှုလေးတွေကများသောအားဖြင့်ကတော့နှစ်ဘက်ကနေလေးဘက်အတွင်းကိုကြီးကြီးမှုတွေဖြည်းဖြည်းနဲ့ကြီးလာတယ်ပေါက်သွားမယ်နောက်နှစ်ဖေးတွေတက်လာမယ်နောက်ထပ်နှစ်ဘက်သုံးဘက်လောက်နေလို့ရှိရင်ဖြည်းဖြည်းနဲ့အနာပြန်ကျက်သွားရပါတော့ပုံမှန်အားဖြင့်တော့ဒီမြောက်ကြောက်ယောဂါကဒီ virus ပိုးတွေထုံစံတိုင်းပဲညသောအဖြစ်ကသူ့လိုလိုပြောက်ကင်းသွားဒီယောဂါပြောက်ကင်းနိုင်တဲ့အချိန်ကဖြစ်ယောဂါစပြီးတော့ကုသခံရကနေနှစ်ဘက်ကနေလေးဘက်အတွင်းကိုယောဂါကသူ့အတူပြောက်ကင်းသွားနိုင်တယ်ပေါ့နော်ဒါမဲ့ဘလူးလူးမှာယောဂါပြင်းထန်နိုင်တယ်လေပေါ့နော်ကိုယ်ခံမကောင်းတဲ့လူတွေ HIV AIDS ဖြစ်နေတဲ့လူတွေနောက် TB ယောဂါလိုကိုယ်ခံကြာနေတဲ့လူတွေနောက်ပြီးလို့ရှိရင်ကန်ဆာဖြစ်လို့ကန်ဆာဆေးတွေသွင်းနေရခီမိုတွေသွင်းနေတယ်။နောက်တက်ကင်နေရတယ်။အဲ့လိုလူတွေကကိုယ်ခံကသူများတဲ့ပိုးပြီးတော့နေတတ်တယ်ပေါ့နော်။အဲ့တော့အဲ့လိုလူတွေမှာဒီ virus ပိုးဝင်ဘယ် virus ပိုးဖြစ်ဖြစ်ပေါ့နော်။ covid ဖြစ်ရင်လည်းဒီလူကပိုးပြီးတော့ဟိုစိုးရင်ရတဲ့ group ထဲမှာပါတယ်ပေါ့နော်။ဒါဒီမြောက်ကြောက်ယောဂါလည်းအဲ့လိုပဲ။အဲ့လိုလူတွေမှာပိုးပြီးတော့စိုးရင်ရတဲ့အခြေအနေမှာရှိတယ်။လူတေနိုင်တဲ့နှုန်းက10ယောက်တယောက်ပေါ့။10%လောက်ရှိတယ်။ဒါက American CDC ကဒီထုတ်ပြန်ထားတဲ့အချက်
ဒါပေမဲ့ WHO ကဘယ်လိုထုတ်ပြန်ထားလဲဆိုလို့ရှိရင်ဒီမြောက်ကျောက်ယောဂအဖြစ်လူသေးနိုင်တဲ့နှုန်းက 3 to 6% ဆိုတော့နည်းနည်းရောနည်းတယ်ပေါ့နော်ဖြစ်နိုင်ခြေလူသေးနိုင်ခြေကနည်းတယ်အသက်အနည်းထိခိုက်နိုင်ခြေကနည်းတယ်အခုဖြစ်နေတဲ့ဒီပြန့်နေတဲ့ဒီ UK တို့ US တို့မှာပြန့်နေတဲ့မြောက်ကျောက်ယောဂမြောက်ကျောက်ယောဂကြောင့်လူသေးတဲ့လူသေးတဲ့နှုန်းကတော့မတည်သေးဘူးဒီနောက်တစ်ချက်ကဘလူးလူတွေမှာပို့ပြီးတော့ဒီကြောက်ရလဲပေါ့နော်ဒီအရေးကြီးမှုတွေဖြစ်နေတဲ့အချိန်ပေါ့ဒီပထမတစ်ပတ်နှစ်ပတ်အရေးကြီးမှုတွေစထွက်လာတယ်အရေးကြီးမှုတွေကြီးလာတယ်ပေါက်လာတယ်အဲပေါက်တဲ့အချိန်မှာအရေးကြီးမှုတွေတို့တချို့တွေကဟိုတနက်ရှင်းရှင်းမထားတတ်ဘူးမထားဘူးတနက်ရှင်းမထားဘူးဆိုတာမထားပါတော့အရေးကြီးမှုတွေကိုတရားမဲထားလိုက်တယ်အရေးကြီးမှုတွေကိုအရေးကြီးမှုတွေအနေနဲ့တစ်ဆင့်ပါရဖြစ်နိုင်တယ်ဆိုလို့ရှိရင်ခန္ဓာကိုယ်ရေပြားတဲ့ဟိုဆိုတာ bacteria ပိုးတွေဝင်တတ်တယ်ပေါ့နော် bacteria ပိုးတွေဝင်တတ်တယ်ဆိုတော့ဒီအဲ့ဒါကိုကျွန်တော်တို့က secondary bacterial infection လို့ခေါ်တယ်အဲ့ bacteria ဝင်ပြီးလို့ရှိရင်အဲ့ပေးဒီပတိယပိုးတွေကအရေးပြားပေါ်နေစဉ်သွေးတွေဝင်နေသွေးစိတ်တွေပြန်နေဆိုတော့အဲ့လိုတွေအဲ့လိုအချက်တွေကြောင့်ပေါ့နော်ဒီအရေးကြီးမှုတွေကနေတစဉ်ဒီပိုးတွေဝင်ပြီးတော့သွေးစိတ်တွေပြန်ပြီးတော့လူရဲ့တန်နေဆုံးရှုံးရတာပေါ့နော်များသောအဖြစ်အရဆိုတော့အခုဘာဖြစ်လို့ကျွန်တော်တို့ကဒီအခုကြာတော့မှဒီမြောက်ကျောက်ယောဂါကိုဘာလို့အရင်နေစိုးရင်နေကြတယ်ပေါ့နော်အရင်တော့ကကြာတော့ဒီ1980လောက်ကစပြီးတော့ဖြစ်နေတေးလာထားတဲ့သွေးရှိချက်တွေလည်းအများကြီးရှိတယ်ဘလူတွေကုရမလဲဘာဗက်ဆင်းတွေထိုးရမလဲဆိုတော့လေအားလုံးကသိနေဒါပေမဲ့ဘာဖြစ်လို့ကုချာမှာပို့ပြီးတော့ဒီတောက်နေကြတယ်ဆိုတော့ထောင်းစံတိုင်းပေါ့နော်ဒီအာဖရိကနေစဖြစ်တယ်နောက်ပြီးလို့ရှင်အခုဆိုလို့ရှင် UK တို့ US တို့နောက်ဥရောပတောက်ချောင်းမှာဟိုတွေ့ရဲ့ case တွေက300လောက်ဖြစ်နေပြီနော်ဒါမေလအတွင်းမှာဖြစ်နေအရင်တော့ကကြတော့လူတစ်ယောက်ကနေတွတ်မြောက်ဟိုဒီချွတ်တူဘာတို့ကနေလူကိုကူးတယ်လူကနေတစ်ဆင့်နောက်ထပ်တခြားတစ်ယောက်နှစ်ယောက်လောက်ကိုပဲကူးပြီးလို့ရှိရင်ယောဂပိုးကချက်သွားတယ်ပေါ့နော်အခုကြာတော့ဒီယောဂပိုးကဆက်ဆက်ပြီးတော့ဒီရမ်းကိုမြန်နေပေါ့ပြောရမယ်ဆိုလို့ရှိရင်လူတစ်ယောက်နှစ်ယောက်တည်းမဟုတ်တော့ဘူးသူကဒီလူတစ်ယောက်မှဖြစ်ပြီးလို့ရှိရင်သူကနေတစ်ဆင့်နောက်ထပ်3-4-4-4-4အဲ့လိုမျိုးဆင်ခဲပြီးတော့ကူးနေတော့ကူးဆက်နေနှုံးကမြန်နေအရင်မြန်နေတဲ့ကြောင့်မလို့လူတွေကထင်ကြတယ်ပေါ့နော်ဒီ virus က mutation ဖြစ်နေပြီလားပေါ့နော်အသွင်မြန်ပြောင်းနေပြီလား covid လိုမျိုးဒီ UK ကနေ Delta နဲ့ Omicron တို့အဲ့လိုမျိုးပြောင်းနေလို့မြန်ပြောင်းနေပြီးတော့လူတွေကိုတောက်လျှောက်ပြောပြအောင်ထိုင်းလို့မရနိုင်အောင်ကူးတောက်နိုင်လားဆိုပြီးတော့သူကစိုးရိမ်နေကြတယ်။အဲ့တော့ဒီ WHO ဒီကျန်းမာရေးအဖွဲ့တွေနောက်ပြီးလို့ရှိရင် American CDC လို့ကျန်းမာရေးဒီပညာရှင်တွေကပါလေလေးလာလဲဆိုတော့ mutation တွေရှိမရှိသူတို့လေ့လာကြတာပေါ့နော်။လေ့လာတော့အခုထိတော့ mutation ဖြစ်တဲ့လက္ခဏာတွေအပင်ပြောင်းတဲ့လက္ခဏာတွေမတွေ့ရသေးဘူး။ဆိုတော့နည်းနည်းတော့ဆိုစိတ်တော့ပော့စရာပေါ့နော်။ဟိုတိတ်စိတ်ပူစရာတော့အရင်ကြီးတော့မရှိဘူး။အဲ့တော့မြောက်ကျောက်ယောဂါကနောက်တစ်ခုကဘလို့ကူးဆက်တယ်။ဘလို့ကူးဆက်လဲဆိုတော့ motor transmission ကကြတော့ဒီတယောက်နဲ့တယောက် contact ကနေကူးတယ်။အများဆုံးကူးတာလူတယောက်နဲ့တယောက်ထိလိုက်တယ်ပေါ့နော်။ဘလို့ထိလဲဆိုလို့ရှိရင်ဒီအရေးကြီးမှုတွေဖြစ်နေတဲ့လူကနေသူ့ကိုသွားပြီးတော့ကိုင်းတယ်ထိတယ်တွေ့တယ်ကုတာတယ်ဒီအရေးကြီးမှုကိုကသွားပြီးတော့ဒီမှာဆေးတွေလိမ့်ပြတာကနေတစ်ဆင့်ကိုလက်ကိုကူးမယ်ကိုလက်ကနေတစ်ဆင့်ကိုခန္ဓာကိုယ်ရဲ့ဝင်လာနိုင်တယ်ပေါ့နော်။များသောအားဖြင့်ကူးဆက်တာကအဲ့လိုနည်းနဲ့ကူးဆက်တယ်။နောက်တစ်ချက်ကကြတော့ဒီခန္ဓာကိုယ်ကနေဒီနှာချီရာတို့သတိထွေရာတို့တလိတ်တို့ချောင်းဆူရာတို့ကနေအမုံလေးတွေထွက်လာတယ်။ဒါကိုဗစ်လိုပဲ။အဲ့အမုံလေးတွေကနေသင်ဒီတခြားလူကတက်ရှူလိုက်ပြီးမယ်။သူ့လမ်းသူ့ရဲ့တက်ရှူလမ်းကြောင်းထဲရောက်ပြီးတော့ဒီယောဂပိုးကကူးဆက်သွားနိုင်တယ်ပေါ့နော်။ဆိုတော့များသောအားဖြင့်ကူးနိုင်တာကတော့အဲ့လိုနည်းနဲ့ကူးတယ်။နောက်ပိတ်ပြီးတော့ဒီကွန်မမပြောနော်တွေ့ရလေးမရှိရဲတွေ့ရနေပါတယ်ကူးဆက်တာကကြတော့ဘလို့ကူးဆက်လဲဆိုလို့ရှိရင်ဒီခန္ဓာကိုယ်ကနေထွက်တဲ့ဟိုသွေးတို့တလိတ်တို့နောက်ပြီးလို့ရှိရင်ဒီတောက်ရည်မှာလည်းပါတတ်တယ်နောက်မိမကိုယ်ကထွက်တဲ့အရည်တွေမှာလည်းပါတတ်တယ်အဲ့တော့ဒီကြောင်းနဲ့တရားပေါ့နော်အမျိုးသားနဲ့အမျိုးသမီးအတူတူနေရာကနေတဆင့်လဲဒီယောဂဘုရားကူးဆက်တာနိုင်တယ်ပေါ့နော်ဒါမြင်သူကကြတော့ဒီ sexually transmitted infection နဲ့မှာတော့မပါဘူးသူ့အိမ်မှာဒီလိုအရည်တွေကနေတဆင့်ကူးဆက်နိုင်တဲ့အတွက်ကြောင့်မလို့ဒါတွေလည်းသတိထားရမယ်ပေါ့နော်အဲမြောက်ကျောက်ယောဂကောင်းတဲ့ချက်ကအခုကကျွန်တော်တို့ကဒီယောဂဖြစ်ပြီဆိုလို့ရှိရင်ဘလို့ကုအောင်လဲဆိုတာသိနော်သိတာထားတဲ့အချက်တွေကလည်းဒီအများကြီးရှိရဲဆိုတော့ဘလို့ကာကွယ်ရမလဲဆိုတာလည်းသိတယ်ဆိုတော့နံပါတ်1ကုသရဲ့ဥစ္စာပေါ့နော်ကုသရဲ့ဥစ္စာကကျွန်တော်တို့ဒီ virus antivirus တွေပေါ့ antivirus တွေရှိတယ်အဲ့မှာဒီဆေးနံမဲတွေပေါ့နော် tachycardia တို့နောက်ပြီးလို့ရှိရင် principophobia တို့အဲ့လိုဆေးမျိုးတွေ antivirus ဆေးမျိုးတွေတိုက်လို့ရတယ်အဲ့လိုဆေးမျိုးတွေတောက်လို့ရတယ်။နောက်ပြီးလို့ရှင်တောက်လို့ရှင်လည်းသူက9ရက်တစ်ပတ်အဲ့လိုတောက်ပြီးလို့ရှင်ယောဂါချက်ချင်းတက်တာပါပဲ။ဒါပေမဲ့ဒီအရင်ကြီးမှုပေါ့နော်။အရင်ကြီးမှုကကြတော့ဖြစ်လာလို့ရှင်ဘယ်လိုကာကွယ်ရမလဲဆိုတော့အရင်ကြီးမှုတွေထွက်လာပြီဆိုလို့အရင်ကြီးမှုကိုဖောက်မပြတ်နဲ့
တော့တဘာဝအတိုင်းသူ့ဟာသူအရေးကြီးဘူးကပေါက်သွားလိမ့်မယ်အေဂျီဘူးတွေပေါက်လာတဲ့အချိန်ကြလို့ရှိရင်အဲ့အေဂျီဘူးကိုသူကဆေးတွေနဲ့မှထားပါတော့အရက်ပြန်ရှင်အရက်ပြန်ပေါ့ဆက်တော့ဆက်လိုက်မယ်ဒါပေမဲ့အရက်ပြန်ပိုးတည်ရအောင်နောက်တစ်ခုကဘီတာဒင်းလိုဟာမျိုးတွေအာယိုဒင်းလိုဟာမျိုးတွေလိမ့်လို့ရတယ်အာယိုဒင်းလိုဘီတာဒင်းလိုဟာမျိုးတွေလိမ့်လို့ရှိရင်နည်းဆက်ဖြင်းဖြင်းလေးရောဖြစ်လိမ့်မယ်သူ့ပဲမယ်ဒီအေဂျီဘူးတွေကနေတစ်ဆင့်သူကဘက်တီးရီးယားပိုးတွေမဝင်အောင်ကာကွယ်ပေးတယ်ပေါ့နော်နောက်ရေနွေးနဲ့စားရေနဲ့ဆေးတာမျိုးတို့နောက်ပြီးလို့ရှိရင်ပိုတက်ဆီယမ်ပါမန်ဂနိတ်ဒီဆိုလူရှင်းတွေနဲ့ဆေးတာမျိုးတို့လုပ်လို့ရတယ်နော်အဲ့လိုတန်းတန်းချင်းချင်းထားခြင်းအပြင်ဒီ bacteria ပိုးကတဆင်ဝင်လာအောင်လည်းကာကွယ်နိုင်တယ်။နောက်ပြီးလို့ရှိရင်တစ်ဖြည်းဖြည်းနဲ့သူကအနာကျက်သွားပါတော့။နှစ်ပတ်လေးပတ်လောက်နေလို့ရှိရင်ရေကြီးမှုတွေကလုံးလုံးပြောင်းပြီးတော့အနာကျက်သွားတယ်။တရားနဲ့တရားတော့ဒီ wound healing process ကမတူဘူးပေါ့နော်။မတူဆိုတော့တချို့လူတွေမှာကြတော့ဒီ MRU ကလေးကြံခဲ့တတ်တယ်။တရားနော်။ဒါပေမဲ့တချို့လူတွေမှာကြတော့ MRU တွေလုံးလုံးမကြံမနဲ့ပြန်ကောင်းတဲ့အထိဖြစ်သွားတယ်ပေါ့နော်။ဆိုတော့တရားနဲ့တရားကတော့ဒါကတော့ဟိုသူ့ရဲ့ခန္ဓာကိုယ်ရဲ့တုံ့ပြန်မှုမတူရတဲ့အမှဒါရတော့တက်တက်တယ်ပေါ့ဟုတ်တယ်ဟိုအသက်အန္တရာယ်စိုးရင်ရတဲ့လူတွေကကျွန်တော်ခုနပြောတဲ့စိုးရင်ရတဲ့ group ထဲမှာပါတဲ့လူတွေကတော့စိုးရင်ရပါတော့ဒီ TB သမား HIV AIDS သမားကင်ဆာဖြစ်နေတဲ့လူတွေကိုခံနေနေတဲ့လူတွေအဲ့လိုလူတွေကကြီးဆိုင်ရမယ်အသက်အန္တရာယ်ထိဖြစ်တယ်ဒါပေမဲ့အဲ့လိုပြောလို့တခြားလူတွေမဖြစ်နိုင်ဘူးဆိုတော့လေတခြားလူတွေလည်းပြောလို့မရဘူးเนาะကြီးဆိုင်တာကတော့ကိုယ်တိုင်မှာတတိယခြားကြီးဆိုင်တာဒီယောဂဘုရှိရဲ့လူတွေနဲ့ထိတွေ့ရဆိုလို့ရှိရင်အဲ့လိုမျိုးလက်ရည်တွေပါ precaution တွေပါတခြားသုံးပြီးတော့သူ့ကိုလောကဝိရှိလူကန်တွဲရမယ်သူ့စီရထွက်တဲ့ခန္ဓာကိုယ်ထွက်တဲ့အရေးတွေ delay တွေတွေဒါတွေကိုကိုယ်စီကိုမရောက်အောင်တက်နိုင်ဆုံးကာကွယ်ရမယ်ဒီလိုနည်းနဲ့ပဲသူကနေစင်ကိုယ်စီကိုကူတာကိုကာကွယ်နိုင်နောက်တစ်ခုကအဲ့ဒီ vaccine ကြောင့်တစ်ချက်လာပြောတင်တယ်ဒီ vaccine ကဒီဟောပါဘောနော်အရင်တုန်းကကျွန်တော်တို့မြန်မာပြည်မှာဒီ smallpox vaccine ပေါ့နော် smallpox ဆိုတာဒီကြောက်ရွံ့က vaccine ကိုကျွန်တော်လူတွေလူထုံးထဲမှာထိုးကြတယ်1980မတိုင်ခင်လောက်ပေါ့နော်တိုင်ခင်လောက်မှာဟို small pox ဒီ vaccination program ပေါ့ကြောက်ရွံ့ကာကွယ်ဖို့ဒီ program ဆိုပြီးတော့ဒီကာကွယ်ဆေးတွေထိုးကြရပေါ့နော်အများဆုံးအပြင်တကူအသက်အရွယ်50ကျော်တဲ့လူကြီးတွေမှာဆိုရှင်တွေ့မိပါလိမ့်မယ်တို့ရဲ့ဒီလမောင်းအပေါ်မှာအမာရွတ်တွေရှိအဲဒီအမာရွတ်တွေကကြောက်ရွံ့ကာကွယ်ကြောက်ရွံ့ကာကွယ်ဆေးထိုးခဲ့တဲ့အမာရွတ်ကလေးအဲ့တော့ကောင်းတဲ့အချက်ကအဲကြောက်ရွံ့ကာကွယ်ဆေးထိုးထားတဲ့လူတွေမှာဒီ85%ခန့်တုံးလောက် monkey pox ကိုလည်းကာကွယ်နိုင်ဒီကြောက်ရွံ့ကာကွယ်ဆေးကမန်ကြီးပေါ့ဆိုကာကွယ်နိုင်တယ်ပေါ့နော်အဲ့လိုထိုးထားပြီးသားလူတွေကယောဂဖြစ်နိုင်ကြည်လာလာတော်တော်နည်းတယ်ဆိုတော့ဒါအကောင်းတဲ့အချက်ပေါ့နော်ဒီတစ်ပတ်မှာတော့မြောက်ကျောက်ယောဂနဲ့ပတ်သက်တဲ့ဒီကောင်းစရာတွေကို Isakel MM ဒေါက်တာဝီယန်ကနေဆွေးနွေးပေးခဲ့တာပဲဖြစ်ပါတယ်။မြစီမရေဒီယိုပရိသတ်ကြီးကလည်းမိမိတို့ရဲ့ကျမကြီးကိစ္စတွေနဲ့ပတ်သက်ပြီးဆွေးနွေးလိုပါက Facebook page Isakel MM တွားရောက်ဆွေးနွေးနိုင်ပါတယ်ရှင်။ကျမတို့ရဲ့မြစီမရေဒီယိုကိုနေ့စဉ်ည6နာရီခွဲမှည9နာရီခွဲထိလိုင်းတူမီတာ16မီတာစကွန်တက်တမခွန်တော့မဂါဟက်စ်ကနေပြီးတော့ဖန်ယူနာဆင်နိုင်ပါပြီ ဆလပီနာဆင်ရမှာကတော့ BNN ကတင်ဆက်တဲ့သတင်းအစီအစဉ်တွေပါဒီအစီအစဉ်ကတော့တိုင်းရင်းသားဒေသတွေကသတင်းတွေတိုင်းရင်းသားတွေရဲ့အသံနဲ့အမြင်တွေကိုစူးစီးတင်ဆက်ထားတာပဲဖြစ်ပါတယ်မင်္ဂလာပါရှင်နိုင်ငံတကာမြန်မာသတင်း BNN ရဲ့ဒီကနေ့ဇွန်လ2ရက်နေ့အသံလွင့်အစီအစဉ်တွေကိုစတင်နေပါပြီဒီအစီအစဉ်ကတော့တိုင်းသားဒေသတွေထဲကသတင်းတွေတိုင်းသားတွေရဲ့အသံနဲ့အမြင်တွေကိုစုစည်းတင်ဆက်ထားတာဖြစ်ပါတယ်နေ့စဉ်မြန်မာစံတော်ချိန်ညနေ 9:15 မိနစ်ကနေ 9:00 ခွဲအထိလိုင်းတူ16မီတာ 19.3 မီဂါဟတ်စ်မှာဖမ်းယူနားထောင်နိုင်ပါတယ်ကျွန်မကအမီပါဒီနေ့မှာကြားကြရမယ့်သတင်းတွေကတော့ဖကတ်မှာလက်ပြန်ကျိုးတုတ်ပြီးတော့တည်နေတဲ့လူ၄ယောက်ရဲ့အလောင်းဟာအုတ်ချုပ်ရေးမှုနဲ့အပေါင်းပါတွေဖြစ်ကြပါတယ်။စကိုင်းတိုင်းအင်းတော်မှာစစ်ကောင်စီတပ်ကတွေ့သည့်အရတားတွေကိုပေါ်တာဆွဲခေါ်နေပါတယ်။သတင်းလွှာတွေထဲမှာတော့မနေ့ကဖွင့်မယ်ဆိုတဲ့တာချီလိတ်မဲဆိုင်နေဆက်ဂိတ်ဘာကြောင့်မဖွင့်တာလဲဆိုတာနဲ့လိုက်ကော်နာကစစ်ရေးတင်းမာမှုတွေအကြောင်းကိုကြားကြရမှာပါ။အခုတော့သတင်းတွေကိုကျွန်မနဲ့အတူဆိုင်းမုန်းကနေတင်ဆက်ပေးသွားမှာပါရှင်။
ကချင်ပြည်နယ်ဖားကတ်မှာတွေ့ရှိခဲ့တဲ့နောက်ပြန်ကြိုးတုပ်ပြီးအသက်ခံထားရသူ၄ယောက်ထဲမှာ၁ယောက်ကဂျေးရွာအုပ်ချုပ်ရေးမှူးဖြစ်တယ်လို့ဒေတာခန်တွေကပြောပါတယ်။ဇွန်လ၁ရက်နေ့မနေ့ကမနေ့ခုနိုင်ဝင်းကျင်လောက်မှာမမုံစော့အောင်ဂျေးရွာနေရှိရေအေးချောင်းတရာအောက်မှာလက်နောက်ပြန်ကြိုးတုပ်ပြီးတော့ခေါင်းမှာပြစ်ခတ်ခံထားရတဲ့တံရတွေနဲ့တွေ့ရှိခဲ့တာဖြစ်တယ်လို့မမုံလူမှုကူညီရဲ့တင်းတာဝန်ရှိသူတယောက်က NMG တင်းဌာနကိုပြောပါတယ်။တေဆုံတော်သူမှာမက်လင်ချောင်းဂျေးရွာအုပ်ချုပ်ရေးမှူးဖြစ်သူဦးအောင်ကျော်အပါဝင်ကိုရွှေမန်းကိုကျော်ကြားကိုမျိုးထက်တို့၄ယောက်ဖြစ်ပါတယ်အုပ်ချုပ်ရေးမှူးအပါဝင်လူ၄ဦးတပြိုင်တည်းအသက်ခံရတဲ့ကိစ္စနဲ့ပတ်သက်ပြီးဖားကတ်မြို့နယ်ရဲစခန်းကိုဖုန်းနဲ့ဆက်တွယ်ပေမဲ့ဆက်တွယ်လို့မရခဲ့ပါဘူးအသက်ခံရသူတွေဟာအသက်30ဝန်းကျင်အရွယ်တွေဖြစ်ကြပြီးမက်လင်ချောင်းဂျေးရွာအုပ်ချုပ်ရေးမှူးနဲ့အမြဲတမ်းအတူတူသွာလာနေသူဖြစ်ပြီးသူတို့တွေကိုပါကြောင့်တတ်သွားတယ်ဆိုတာကိုတော့မသိရသေးပါဘူးဖားကတ်မြို့နယ်အတွင်းရဲသားပြည်တွေထိခိုက်ဒေဆုံးမှုဖမ်းဆီးခံရမှုတပ်ဖြတ်ခံရမှုတွေနဲ့ဒေတာတွင်တရားဥပဒေစိုးမိုးမှုမရှိတဲ့အနေအထားတွေကြောင့်ဒေတာခံတွေသူတို့ရဲ့လုံခြုံရေးအတွက်စိုးရိမ်နေကြရပါတယ်။စကိုင်းတိုင်းအင်းတော်မြို့နယ်မှာစစ်ကောင်စီတပ်ကတွေ့သမျှအရက်သားပြည်သူတွေကိုပေါ်တာအတွက်ဖမ်းဆီးခေါ်ဆောင်ပြီးအထမ်းတဲ့အဖြစ်ရှေ့တန်းမှာအသုံးပြုနေတယ်လို့မြို့ခံတွေနဲ့ဒေသအတွင်းမှာရှိတဲ့ PDF အဖွဲ့တာဝန်ရှိသူတွေကပြောပါတယ်။ထီးကျိုင်းမြို့နယ်ကနေအင်းတော်မြို့နယ်အတွင်းစစ်ကြောင်းထိုးဝင်ရောက်နေတဲ့စစ်ကောင်စီတပ်ကလေကင်းရာကင်းတွေနဲ့လမ်းမတွေပေါ်မှာတွေ့သမျှအရက်သားပြည်သူတွေကိုဖမ်းဆီးပြီးတော့အထမ်းတဲခိုင်းတာမျိုးတွေမကြာခဏပြုလုပ်လာနေတယ်လို့အင်းတော်ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ကတာဝန်ရှိသူတယောက်က KNG သတင်းဌာနကိုပြောပါတယ်ဖမ်းဆီးခံရတဲ့လူတွေကိုစစ်ကောင်စီတပ်ကသူတို့သွားမဲ့နေရာကိုရောက်ရင်ပြန်လွတ်ပေးတယ်ဆိုပေမဲ့တချို့ကတော့ညှဉ်းပန်းနှိပ်စက်တာမျိုးတွေလုပ်တာလည်းရှိတယ်လို့ဒေသခံတွေကပြောပါရယ်အခုလိုအရက်သားပြည်သူတွေကိုဖမ်းဆီးခေါ်ဆောင်မှုတွေပြုလုပ်တဲ့အပြင်အင်းတော်မျိုးနယ်အတွင်းစစ်ကြောင်းထုံးမှုကို2022ခုနှစ်နိစံပိုင်းမှာပို့ပြီးတော့လှုပ်ဆောင်လာတာဖြစ်တယ်လို့သိရပါရယ်ကရင်မြို့သားစီယုံကရင်တထုံခရင်တပ်မဟာတိနယ်မြေထဲမှာမေလတလတာကာလအတွင်းစစ်ကောင်စီနဲ့ဂျာဆောင်တပ် PGM နဲ့ကရင်မြို့သားလူမျိုးရေးတပ်မတော်ကရင်မျိုးတကာကွယ်ရေးတပ်မတော် KNLA KNDO ပူပေါင်းတပ်ဖွဲ့တို့အကြားတိုက်ပွဲ47ကြိမ်ဖြစ်ပွားခဲ့တယ်လို့ KNU ဘက်ကထုတ်ပြန်ထားပါတယ်။တလအတွင်းဖြစ်ပွားခဲ့တဲ့နှစ်ပတ်တိုက်ပွဲအကြားစစ်ကောင်စီဘက်ကအထင်နာခဲ့တယ်လို့ KNU ဘက်ကပြောပါတယ်။မင်းလာတလတာကာလအတွင်းနှစ်ပတ်တိုက်ပွဲပေါင်း47ကြိမ်မှာစစ်ကောင်စီဘက်က82ယောက်တေဆုံးပြီး53ယောက်ထိခိုက်ဒဏ်ရာရရှိပြီးတော့စစ်ကောင်စီဘက်ကအုံပြတဲ့စစ်ကား5စီးပျက်စီးသွားတယ်လို့ KNLA ပူပေါင်းတပ်ဖွဲ့ဘက်ကလည်း12ယောက်ထိခိုက်ဒဏ်ရာရရှိတဲ့အပြင်2ယောက်ကျဆုံးခဲ့တယ်လို့ဇွန်လ1ရက်နေ့ရက်စွဲနဲ့ထုတ်ပြန်ထားပါတယ်။ရွာသား24ယောက်ကိုလည်းအတင်းအဓမ္မဖမ်းဆီးခေါ်ဆောင်ထားတယ်လို့ဆိုပါတယ်။တားပြင် PGF တပ်ဖွဲ့ဝင်တွေဟာယာနဲ့ချီတဲ့ဒေသခံရဲသားတွေကိုဂျေးရွာတွင်အတင်းအဓမ္မဝင်ရောက်ဖမ်းဆီးတာတွေပြုလုပ်ပြီးစခန်းတွင်ရဲအတန်းကြာဖမ်းဆီးထိန်းသိမ်းထားပြီးတော့လူသားတိုင်းအဖြစ်ပြုလုပ်ခဲ့တယ်လို့လည်းဒေသခံတွေကပြောပါတယ်။သတင်းတွေကိုတင်ဆက်ပေးနေတာဖြစ်ပါတယ်နေ့စဉ်မြန်မာစံတော်ချိန်ညနေ 9:15 မိနစ်ကနေ 9:00 ခွဲအထိ line to 16 meter 16.3 megahertz မှာဖမ်းယူနားထောင်နိုင်ပါတယ်ရှမ်းပြည်နယ်မြောက်ပိုင်းနောင်ချိုမြို့မှာရှိတဲ့မြို့မစေးအနောက်တောင်ထောင်အနီးမှာပောက်ကွဲမှုတစ်ခုဖြစ်ပွားခဲ့ပြီးအမျိုးသမီးငယ်2ယောက်ထိခိုက်ဒဏ်ရာရရှိခဲ့တယ်လို့စုံစမ်းသိရှိရပါတယ်။မနေ့ကည9:00ခွဲဝန်းကျင်ချိန်လောက်မှာနောင်ချိုမြို့မစေးအနောက်တောင်ထောင်နေအိမ်တအိမ်မှာပောက်ကွဲမှုဖြစ်ပွားခဲ့ပြီးတော့အမျိုးသမီးငယ်2ယောက်ထိခိုက်ဒဏ်ရာရရှိခဲ့တာဖြစ်တယ်လို့နောင်ချိုပရဟိတအဖွဲ့ဝင်တယောက်ကပြောပါတယ်။ထိခိုက်ဒဏ်ရာရရှိသွားတဲ့အမျိုးသမီးငယ်တွေကအကြောင်းသူလေးတွေဖြစ်တယ်လို့လည်းဆိုပါတယ်။ဒီပောက်ကွဲမှုကိုတာဝန်ရှိသူတွေကစစ်ဆေးနေကြပြီးလက်ရှိချိန်ထိဘုံပောက်ကွဲမှုသာဖြစ်ကြောင်းနဲ့အတန်မိုင်းပောက်ကွဲမှုတစ်ခုဖြစ်တယ်ဆိုတာပဲပြောနိုင်ပြီးအသေးစိတ်ကိုတော့သေချာမသိရသေးဘူးလို့နှိဆက်သူတွေကပြောပါတယ်။မေလ31ရက်နေ့တုန်းကလည်းနောင်ချိုမြို့မြို့နယ်ပညာရေးမှူးရုံးမှာဘုံပောက်ကွဲမှုဖြစ်ပွားခဲ့ပြီးတော့ကျောင်းဆရာမကြီးတယောက်သေဆုံးကဆရာမ၈ယောက်လည်းထိခိုက်ဒဏ်ရာရရှိခဲ့ပါတယ်ရှင်။တနင်္လာနေ့တိုင်းကတိုက်ပွဲတွေကြောင့်တောတောင်တွေထဲမှာထွက်ပြေးတိမ်းရှောင်နေရတဲ့စစ်ပေးရှောင်ပြည်သူ80ရာခိုင်နှုန်းနီးပါးငှက်ဖျားယောဂါခံစားနေရတယ်လို့ဒေါနာတနင်္လာနေ့စစ်ပေးရှောင်ထောက်ကူပြုရေးအဖွဲ့ကတန်လွင်တိုင်းကိုပြောပါတယ်တောတောင်တွေထဲမှာထွက်ပြေးတိမ်းရှောင်နေရတဲ့စစ်ရှောင်ပြည်သူတွေဟာမိုးတွင်းကာလကြားရောက်လာပြီးမင်းအမိုးကာမလုံလောက်တာကြောင့်ငှက်ဖျားယောဂါဆုလက်အပြုံလိုက်ခံစားနေရတယ်လို့လည်းဆိုပါတယ်လက်ရှိမှာတော့ငှက်ဖျားယောဂါခံစားနေရတဲ့သူတွေကိုလက်လမ်းမြင်တော့ကုသပေးနိုင်ပြီးဆေးဝါးမလုံမလောက်တဲ့ပြဿနာရင်ဆိုင်နေရတယ်လို့အရေးပေါ်ကူညီတွေလည်းအထူးလိုအပ်နေတယ်လို့ဒေါနာတနင်းတားရီစစ်ပေးဆောင်ကူညီရေးအဖွဲ့တာဝန်ရှိသူတို့ကပြောပါတယ်
တပည့်မှာတော့စစ်ပေးဆောင်ပြည်သူတွေကိုငှက်ဖျားယောဂါကုတပေးဖို့ဆေးဝါးတွေစေနုံမြင့်တက်နေတဲ့အပြင်စစ်ကောင်စီဘက်ကဆေးဝါးတင်တင်းခွန့်ကိုလည်းကန့်တတ်ထားတာကြောင့်အခက်အခဲမျိုးမျိုးရင်ဆိုင်နေရတယ်လို့ဆိုပါတယ်။တနင်္လာရီတိုင်းကတရက်ချောင်းထဝယ်နဲ့တနင်္လာရီမြို့နယ်တွေထဲကစစ်ပေးဆောင်ပြည်သူတထောင်တုံးထောင်ကျော်ဟာတိုက်ပွဲတွေကြောင့်တောတောင်တွေထဲမှာတင်းရှောင်နေထိုင်နေရပါတယ်။တောတောင်တွေထဲမှာတင်းရှောင်နေထိုင်နေရတဲ့စစ်ပေးဆောင်ပြည်သူတွေဟာစာနာရိတ်ခါဆေးဝါးနဲ့အမောကာအပါဝင်လူသားချင်းစာနာထောက်ထားမှုဆိုင်ရာကူညီတွေလည်းအရေးပေါ်လိုအပ်နေပါတယ်။အခြေခံပညာစာသင်ကျောင်းတွေကိုဇွန်လ၂ရက်နေ့မှာစတင်ဖွင့်လှစ်ထားပြီဖြစ်တဲ့အတွက်မိမိတို့တာဝန်ကျတဲ့စာသင်ကျောင်းတွေကိုမရောက်ရှိသေးတဲ့ဆရာဆရာမတွေကိုတော့နိုင်ငံဝန်ထမ်းဥပဒေနဲ့အရေးယူသွားမှာဖြစ်တယ်လို့ရခိုင်ပြည်နယ်ပညာရေးမှူးရုံးကအတိပေးလိုက်ပါတယ်လက်ရှိမှာဆရာဆရာမအများစုကစာသင်ကျောင်းတွေကိုရောက်ရှိနေပြီဖြစ်ကြောင်းဒါကြောင့်မရောက်သေးတဲ့ဆရာဆရာမတွေကိုတော့အရေးယူသွားမယ်လို့ပြည်နယ်ပညာရေးမှူးရုံးကဒုတိယညွှန်ကြားရေးမှူးစီမံဒေါက်တာထွန်းထွန်းသိန်းက DMG သတင်းဌာနကိုပြောပါတယ်စာသင်ကျောင်းတွေကိုဆရာဆရာမတွေရောက်ရှိနေပြီဖြစ်ပေမဲ့စည်ရင်အတိအကျမရရှိနိုင်သေးကြောင်းကျောင်းဖွင့်ချိန်အမီမရောက်လာတဲ့ပညာရေးဝန်ထမ်းတွေအနေနဲ့နေရာတီမှာထုတ်ယူထားတဲ့လစာကိုပြန်ညော်ရမယ်လို့ဒေါက်တာထွန်းထွန်းသိန်းကဆက်ပြောပါတယ်ဝေးလံခေါင်ပြတဲ့ဒေသတွေမှာတာဝန်ကျတဲ့ဆရာဆရာမတွေအနေနဲ့တာဝန်ကျတဲ့ကျောင်းတွေကိုအချိန်မီမရောက်နိုင်တာကြောင့်အခွင့်အရေးပေးဖို့လိုအပ်တယ်လို့တန်တွဲမျိုးကဆရာမတယောက်ကပြောပါတယ်ကျောင်းတွေပြန်ဖွင့်ပြီဆိုပေမဲ့တာဝန်ကျတဲ့ကျောင်းတချို့ကိုမရောက်နိုင်သေးတဲ့ဆရာဆရာမတချို့လည်းရှိနေသေးတယ်လို့သိရပါတယ်အခြေခံပညာသင်ကျောင်းတွေကိုမေလ26ရက်နေ့ကနေဇွန်လ1ရက်နေ့အထိကျောင်းအပ်လက်ခံထားပြီးဆရာဆရာမတွေအနေနဲ့ကျောင်းသူကျောင်းသားတွေစီကနေအခကျင်းငွေကောက်ခံတာလက်ခံတာတွေမလုပ်ကြဘို့အတန်းတစိမ့်ကျောင်းတစိမ့်နဲ့တခြားဘယ်ပစ္စည်းကိုမှလည်းရောင်းချတာမျိုးမလုပ်ကြဘို့စစ်ကောင်စီလက်အောက်မှာရှိတဲ့ပညာရေးဝန်ကြီးဌာနကထုတ်ပြန်ထားပါတယ်ရှင်ဆက်ပြီးသတင်းလွှာတွေကိုတင်ဆက်ပေးသွားမှာပါတချီလိတ်မဲဆိုင်နေဆက်မှာရှိတဲ့အမှတ်တတားကိုမနေ့ကဇွန်လ1ရက်နေ့မှာဖွင့်လှစ်မယ်လို့သတင်းတွေထွက်ပေါ်ခဲ့ပါတယ်တတားဖွင့်ဖို့အတွက်နေဆက်မှာရှိတဲ့နှစ်ဖက်ပြည်သူတွေကမျှော်လင့်ခဲ့ကြပေမဲ့ဖွင့်မယ်ဆိုတဲ့နေ့ရက်ကိုရောက်လာတဲ့အခါမှာတော့မဖွင့်လှစ်နိုင်ခဲ့ပါဘူးနေဆက်မှာနေထိုင်တဲ့အခြေခံလုပ်သားတွေကတော့နေဆက်ဖြတ်ကျော်ပြီးတော့အလုပ်လုပ်ဖို့အားတင်းနေကြပါတယ်ဒါကြောင့်တချီလိတ်မယ်ဆိုင်ထိုင်းနယ်ဆက်အမှတ်တတားမဖွင့်လစ်တဲ့ကိစ္စအပေါ်ပြည်သူတွေမျှော်လင့်နေတာတွေကိုတော့ရှမ်းတန်တော်စင်ကဝိုင်းတော်သားစိုက်ဆိုင်လျံကစူးစီးတင်ဆက်ပေးသွားမှာဖြစ်ပါတယ်။မယ်ဆိုင်တချီလိတ်တတားအမှတ်တကိုမနစ်စွန်လတည့်ရက်မှာစဖွင့်သွားမယ်လို့ထိုင်းမြန်မာအရာရှိကပြောဆိုကြပေမဲ့ဖွင့်ထားပေးတာမရှိသေးပါဘူး။နှစ်နှစ်ကြာပိတ်ခဲ့တဲ့တတားကိုပြန်ဖွင့်ပေးတော့မယ်လို့တည်င်းထွက်ပေါ်ခဲ့ပေမဲ့ပြည်သူတချို့ကဖွင့်ပေးဖို့မျှော်လင့်နေခဲ့ကြတာပါ။တချီလိတ်ဒေတာခန်တို့ကอ๋อเขาว่าเตเปิดเอาเตเปิดเอาเนี่ยตรุပြောတာဖွင့်တော့မယ်ဖွင့်တော့မယ် ਨੇ ပြောနေတာဖွင့်ပြီလို့မမြင်ရတင်းတော့မမျော်လင့်နိုင်သေးပါဘူးမေဆိုင်ဘက်လို့ဆိုရင်အရင်ကိုမျော်လင့်နေကြတာတရားဘက်မှာဆိုင်ငယ်ကလေးလုံနေတဲ့သူတွေလည်းအရင်ကိုမျော်နေတယ်တချီလိတ်ဘက်ကလူတွေမမျော်ဘူးလားဆိုမျော်တာပေါ့ဒါပေမဲ့ကျမတို့ဘက်ကတည်နေလေသူတို့ကတခါတည်းဖွင့်မှာမဟုတ်ဆိုတာရောအဲ့ဒီအမှတ်တတားကိုကိုဗစ် -19 ကြောင့်နှစ်နှစ်ကြာပိတ်လာခဲ့တာဖြစ်ပါတယ်။ထိုနှစ်နှစ်တာကာလအတွင်းမှာတတားကိုဖွင့်တော့မယ်လို့မကြာခဏတင်ထွက်ပေါ်လာခဲ့ပေမဲ့ယနေ့ထိတိုင်တကယ်ဖွင့်လှစ်ပေးတာမရှိသေးပါဘူး။ဒေတာခံပီတူတချို့ကဖွင့်ဖို့မျှော်လင့်တယ်ဆိုပေမဲ့တကယ်ဖွင့်ပေးတာမရှိပဲမျှော်လင့်ချက်ကိုရိုက်ချိုးတလို့ဖြစ်တာကြောင့်အရင်ကြီးမမျှော်လင့်ရတော့ဘူးလို့တာချီလိုက်မှနေတဲ့သူကယခုလို့ပြောပါတယ်။ပေါ်ပေါ်ငေါ်လိုက်ပါတဲ့ကောမန်မန်တချို့အခြေအနေတွေကိုကြည့်မယ်ဆိုရင်လေဘာမှမကွာခြားဘူး။ဖွင့်ဖို့အကျဉ်းချိန်လောက်နေတာဒါကြောင့်ပြည်သူတွေကိုလည်းအယမ်းကိုလည်းမမျော်လင့်ရတော့ဘူးတရားတကယ်ဖွင့်မှပဲအဆင်ပြေတော့မယ်ကျွန်တော်တို့ဒီဘက်ကတော့အယမ်းကိုတိတ်မမျော်လင့်ရတော့ဘူးမနစ်စွန်လတရက်မှာဖွင့်တော့မယ်လို့နိုင်ငံကပြောဆိုခဲ့ပေမဲ့မဖွင့်နိုင်ခဲ့ပါဘူးထို့မဖွင့်နိုင်တဲ့အကြောင်းရင်းမှာမြန်မာဘက်ကထိုင်းကိုဘက်ငွေတန်း20တောင်းထားပြီးထိုင်းနိုင်ငံကမပေးနိုင်တာကြောင့်တရားကိုမဖွင့်လစ်သေးတာဖြစ်တယ်လို့စီးပွားရေးအတိုင်းဝန်းတချို့ကရှမ်းစကားနဲ့အခုလိုပြောပါတယ်လည်းငင်းဝါတဲ့တန်းမင်းမနဲ့ကြားရတာတော့ဒီတရားကိုဖွင့်ဖို့မြန်မာဘက်ကထိုင်းကိုပတ်ငွေတန်း20တောင်းထားတယ်လို့ပြောတယ်။ဒါကိုသူတို့ဘက်ကသဘောတူညီမှုမရသေးလို့မဖွင့်နေရလားတော့မသိဘူးပေါ့နော်။ဒါပေမဲ့လည်း BNI Radio အနေနဲ့တော့ဒီကိစ္စကိုတီးခြားအတိမပြုနိုင်သေးပါဘူး။တာချိလိတ်ခရိုင်အုတ်ချုပ်ရေးမှူးဦးမြင့်နိုင်ကတော့ COVID-19 ကြောင့်မဖွင့်သေးတာလို့ယခုလိုပြောပါတယ်။
ဟာဟာဟာဘာကြောင့်လဲဆိုတော့အစိုးရကဒီကိုဗစ်စီကံမလျှော့ပေးသေးရင်ဖွင့်လို့မရဘူးပေါ့နော်ကျွန်တော်တို့နိုင်ငံတော်အစိုးရကနိုင်ငံတော်ရဲ့ policy ကဒီကိုဗစ်စီကံရမလျှော့သေးရင်နိုင်ငံတော်ရဲ့ခြေနေရမဖွင့်ဘူးပေါ့ဘယ်နဲ့သက်သက်တာမှမဖွင့်ပြီးပါဘူးဒီငွေကလေးကလည်းကိုဗစ်စီကံရဒီနေဆက်တွေအကုန်လုံးကလိုဝင်လူတက်တွေကိုကိုဗစ်စီကံရငွေကလေးကပိတ်ထားတာပါတချိလိုက်မဲ့ဆိုင်တရာအမှတ်တက်ကိုပြီးခဲ့တဲ့မေလ24ရက်နေ့တုန်းကထိုင်းမြန်မာတောင်ရှစ်ဘော်ဒါကော်မတီ TPC ညှိနှိုင်းရေးမှူးချင်းရိုင်းအုပ်ချုပ်ရေးမှူးမြန်မာနိုင်ငံတချိလိုက်ခရိုင်အုပ်ချုပ်ရေးမှူးဦးမြင့်နိုင်တို့ကဇွန်လ3ရက်နေ့တွင်အစည်းအဝေးလုပ်ပြီးတရားဖွင့်ဖို့အတွက်ဆွေးနွေးခဲ့ပါသေးတယ်ထိုင်းဘက်ကတော့အမှတ်တက်တရားဖွင့်ဖို့အတွက်အဆင်တင်ဖြစ်နေပြီးမြန်မာဘက်ကတော့တုံ့ပြန်ချက်ကိုစောင့်ဆိုင်းနေပါတယ်လိုက်ကောအရှိတ်ချမ်းမှာတော့မနေ့ကညနေပိုင်းကနေစပြီးတော့ဒီနေ့မနေ့ပိုင်းအထိစစ်ကောင်စီတပ်တွေကလက်နက်ကြီးတွေနဲ့ပစ်ခတ်နေတာကြောင့်ဒေသခံတချို့ထိခိုက်ဒဏ်ရာရရှိတာတွေရှိတယ်လို့ကရီးနီအမျိုးသားများကာကွယ်ရေးတပ်ဖွဲ့ KNDF ကပြောပါရယ်။ဘာကြောင့်အခုလိုမျိုးပစ်ခတ်မှုတွေရှိနေတာလဲ။ဒေသခံတွေရဲ့အခြေအနေတွေကရောဘလို့ရှိနေပါသလဲ။ကန္တရာဝတီ Time သတင်းဌာနကမော်ဦးမြာကပြောပြပေးထားပါရယ်။မနေ့ညနေကစပြီးလွိုက်ကော်မြို့ထဲမှာရှိတဲ့ခလာရ930တက်ကနေလက်နက်ကြီးတွေနဲ့အဆက်မပြတ်ပစ်ခတ်ခဲ့တာပါဒီကနေ့မနေ့ထိပစ်ခတ်နေတုန်းလည်းဖြစ်ပါတယ်မနေ့ကပစ်ခတ်မှုမှာဒေတာခန်အူထိခိုက်ဒဏ်ရာရခဲ့ပြီးဒီနေ့မှလည်းထိခိုက်ဒဏ်ရာရတဲ့သူရှိနေပေမဲ့စရေးအသေးအကျကိုမသိရသေးဘူးလို့ KNDF တပ်ရင်း14ကတာဝန်ရှိသူတယောက်ကပြောပါတယ်ဒီဟုတ်တယ်ဒီလိုအဲ့ဒီမှာပဲကိစ္စမင်းညာပြီးတော့ဆွေးရွာထဲမှာထွက်လာတော့အဲ့ပုံစံမျိုးပေါ့ရိုးဟုတ်လေကောနီကျန်နေစနေပြီလာတော့လည်းပဲညပန်းညတပ်ပြီးလို့ရချာပေါ့ဒီကချာလို့ခီးရဒီချိုးပြီးလို့မမီကျနေလို့ရှိရအမျိုးစားပြီးတော့မေလ31ရက်နေ့ကအေအားတရားဝန်းကျင်ရှိတဲ့စစ်ကောက်စီတပ်ဟာလိုက်ကောရှိဖက်ချန်ရှိလေဖုံကြိုက်တုံကျွရနင်းကိုစစ်ကြောင်းထိုးလာတာဖြစ်တယ်လို့ KADF တပ်ရင်း14ကထုတ်ပြန်ထားပါတယ်စစ်ကြောင်းထိုးလာပြီးတရက်အကြာမှာလက်နက်ကြီးတွေနဲ့အဆက်မပြတ်ပစ်ခတ်တဲ့အတွက်ကြိုက်တုံလေဖုံကျွရအပါအဝင်နီးနာကကျွရ9ရွာဝန်းကျင်စစ်ဘေးရှောင်နေရတယ်လို့ဒေတာခတ်တူကပြောပါတယ်ဒီရက်တွေဟိတယ်လေတချို့တလေကြံပြီးရချို့တလေဆောင်းကုန်ပြီးကြောင်ငွေမရှိပါမရှိဆိုတော့ဒီတိုင်းနေနေရတဲ့လူတွေလည်းတိုင်နေနေတော့မရှိသေးတယ်စစ်ကောင်စီစစ်ကြောင်းထိုးလာပြီးကေပုံချတာရှိနေပေမဲ့နှစ်ဖက်ထိတွေ့တိုက်ပွဲတွေမရှိသေးဘဲစစ်ကောင်စီကလက်နက်ကြီးတွေနဲ့ရန်တမ်းပစ်ခတ်နေတာဖြစ်တယ်လို့ KNDF တပ်ရင်း14တာဝန်ရှိသူတို့ကပြောပါတယ်။ခရီးနေပြည်မှာစစ်တပ်အာဏာသိမ်းပြီးနောက်ထိခိုက်ဒဏ်ရာရတဲ့အရက်သားပြည်သူ198ယောက်ရှိတယ်လို့ခရီးနေလူမှုအသင်းအဖွဲ့များကိုရဲ့ KCSN ကမေလ29ရက်နေ့မှာထုတ်ပြန်ထားပါတယ်။နားဆင်ခဲ့ကြရတာကတော့ BNI Radio ကနေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုနေ့စဉ်မြန်မာစံတော်ချိန်ညနေ 9:15 မိနစ်ကနေ 9:00 ခွဲအထိ 15 မိနစ်ကြာထုတ်လွှင့်နေတာဖြစ်ပါတယ်။နားဆင်ပေးတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။ကျမကအာမီပါ။ကျမတို့မြန်စီမရေဒီယိုကထုတ်လွှင့်ပေးနေတဲ့သတင်းအစီအစဉ်တွေသတင်းဆောင်ပါတွေဆက်သွယ်မေးမြန်းချက်တွေနဲ့ပတ်သက်ပြီးတော့သောတာရှင်တို့အနေနဲ့ဝေဖန်အကြံပြုချက်တွေနဲ့ရှင်းဖွင့်ပြောပြခြင်းနဲ့အကြောင်းအရာတွေကိုကျမတို့ရဲ့မြန်စီမရေဒီယိုဆောင်ပါရှင်ဆိုတဲ့ Telegram group ကိုစာရေးသားပေးပို့နိုင်ကြပါတယ်။သောတာရှင်တို့ရဲ့ဝေဖန်အကြံပြုချက်တွေကိုကြိုဆိုပါတယ်ရှင်။မြန်စီမာရေဒီယိုရဲ့ဒီကနေ့ညရဲ့သတင်းတွေကတော့ဒီလောက်ပါပဲမြန်မာနိုင်ငံသူနိုင်ငံသားပေါင်းဆရာနာရှင်ဘေးကနေကင်းဝေးပြီးကိုယ်စိတ်နှစ်ပါးကျန်းမာချမ်းသာပါစေလို့မြန်စီမာရေဒီယိုအဖွဲ့သားတွေကဆုတောင်းမြတ်တာပို့သလိုက်ရပါတယ်မြန်မာပြည်သူတွေနဲ့အတူရှက်တည်နေမဲ့မြန်စီမာရေဒီယိုပဲဖြစ်ပါတယ်နားဆင်ကြကြသူတွေအားလုံးကျန်းမာကြပါစေရှင်မင်္ဂလာရှိတဲ့ညချမ်းကိုပိုင်ဆိုင်နိုင်ကြပါစေရှင်ကျမတို့ရဲ့မြန်စီမာရေဒီယိုကိုနေ့စဉ်ည6နာရီခွဲမှည9နာရီခွဲထိလိုင်းတူမီတာ16မီတာစက္ကန့်တသမ3မဂါဟက်စ်ကနေပြီးတော့ထန်းယူနားဆင်နိုင်ပါပြီ။မြစီမရေဒီယိုကိုနားမစင်လိုက်ရတဲ့သူတွေအနေနဲ့မြစီမ News and Mommy Page, Wanore Page, မြစီမ YouTube Channel, မြစီမ Website Podcast, Application Podcasts, Anchor Podcasts တွေမှာလည်းပြန်လည်နားဆင်လို့ရပါတယ်နော်။